ဖလုတ်ရှိတာလို့ထင်။ဒီတော့တကယ်တော့ငကူလာနာမည်နာမည်ပဲမှတ်ထိုက်တာ။ဘာလို့မဟုတ်ဘူးလေ။ဒီကအဲ့နာမည်ဟာစဉ်းစားတဲ့အဲ့ဒါမျိုးစဉ်းစားတဲ့ခါကျတော့အာဒီစဉ်းစားတဲ့အတွက်ကိုပဲဒီနာမည်ကမသိတော့ဘူးဖြစ်သွား။ဖြစ်တာပါလား။အဲ့တော့ငယ်တော့ဘုလို့အဖွားပေါ့။ဘုလို့ဖွားတယ်ပဲ။ သူမီဒီယာကိုခေါ်လို့ရှိရင်စုံနေအောင်ခေါ်လိုက်။သူမီဒီယာခေါ်ရင်သူတမိနာမည်ခေါ်လိုက်။ဒီမီဒီယာခေါ်လိုက်သူတမိနာမည်ခေါ်လိုက်။ဒါတမိငယ်ရဲ့နာမည်ခေါ်လိုက်။အဲပါအဲ့လိုရေးရဟုတ်သေးရောဟုတ်သေးရောနောက်ကြတော့ပါတူပြီးစီရောက်တာ။အမေလိုပဲ။အမေလိုတမိရောနေလဲစုံအောင်ခေါ်။ဒါမယ်လူတွေပြည့်သွားတဲ့ဒီအဲ့ဒီဟုတ်ကဲ့။သူတမိနာမည်ရဲ့တကြီးတာပဲ။ အဲ့လိုပဲမမြောင်းဝင်လာကူးချိန်ကြီးအဲ့လိုပဲသိတယ်လို့ပြောကြတယ်အမကြီးဆုံးကလည်းအဲ့လိုပဲတမိတယောက်ခေါ်ပဲရေးကိုအဲသူ့ရှိရင်နေနေစီနဲ့နံပါတ်တွေကိုစုံသွားတာပဲဟောလေးမှာနောက်ဆုံးမှာတဲ့အတူတူကြီးကတူတူကြီးကလေဇာလေးတို့နေတဲ့အချိန်မှာအသက်90ကျော်ပြီနံပါတ်တပည့်ပေါင်း100ကျော်ရှိတာတစ်လုံးမှမလွယ်ဘူး တန်းနဲ့ခေါ်နိုင်တယ်အေးတပည့်တရာကျော်ဘူးလေအကုန်မှတ်ပြီလေ။ရောင်မလို့ကမခေါ်တာ။အဲအေးတော့အသက်90ကျော်ပြီ။ပြီးတော့တရာကျော်မှတည်။တရာကျော်မှတည်။90လောက်ကမှတ်ပြီ။90ကိုလေတပည့်ပေါင်း100လောက်ရှိရ80တိတ်။ဘုံကမေ့နေနေဘုံကပြောမယ်ဆိုရင်။ဟုတ်တယ်ဟုတ်တယ်။ဘုံကမေ့နေနေတာ။ဟုတ်တယ်။အင်္ဂလိပ်လိုမမေ့ဘူးနော်တတတတတတ။မေ့ဘူးရတာ။ဒါအုံးတော့က ဘုနောပတ်တရကိုဆဲတထောင်တထောင်တော့ပြည့်စည်းတာအဲ့ပြည့်စည်းရဲ့ဆဲရပြန်မဖြစ်ဘူးပြန်အစားပြန်မရောတော့ကြောင့်တက်ကြည့်လိုက်ရင်မင်းနေတာဟုတ်ရောဒီရကဒီခန်းနဲ့ဟိုကခနောက်လေးသွားပြည့်စည်းသွားอยู่ရာဘာလို့ယူလာတာဗာလေးအမေညာဟောပေါင်းတော့ထုတ်လို့ပါလေဒီဘက်ကိုပြန်လာလေးဆက်ကိုလာပြန်ပြန်စဉ်းစားယူမှာအပြန်သွားပို့ဖို့ဒီစစ်တပ်တယ်လို့ဘာလဲတယောက်ပြန်သွားအဲ့ဒီဟာပြန်သွားတာဟိ
就是那个对吧？我不认识的。最大的，最大的啊。那这个呢？这个是。把我名字也不把他把他约吧，谁拿了名字？哎，他那边多，哎，这毛爸的。รู้จักมามลีเห็นว่าเจ้าเลยดำยำเนี่ยกูมีนะอะไรอุ้ยสุดเลยเนี่ยอะไรเสียลีอุ้ยแต่อาข่ายงานอะไรไปเลยพุ่งมาชอบอุ้ยสุดเลยเนี่ยข่ายงานอะไรมาอุ้ยสุดเลยเนี่ยลูกเชนเนี่ยลูกตะคุ่มมาชิมพุ่งพุ่งลูกเชนเนี่ยลูกเนี่ยสุดเลยเนี่ยลูกอะไรอุ้ยสุดเลยเนี่ยสุดอุ้ยสุดเลยเนี่ยกูไม่เอาหลับจ้าตู้เองยังไม่ไปเลยคนที่มีอาฟงเสร็จอ่ะโอเคงั้นจะไปละจะไปเลยเดียวไปรู้ว่าจะไปเลยคุณเดลลี่ตรงนั้นพุ่งยาวเหมือนยากาศเนี่ยสัตว์พุ่งยาวปีนี้ตัวใหญ่เราไม่รู้ลำตีสัตว์ล่ะเด็กเอ็งยาวหนีบีเอ็งชอบไปเองนะไอ้พวกโฮมาตุนี่เรื่องเปล่าโอ้ว่าสวัสดีรามันนี่เราเปล่าเปล่าโอ้ล่ะแต่มาสวัสดีรามาตัวแต่มาไอ้สองปีอะไรอ่ะเด็กอาจารย์นี่เลยสอนเราดูมั่มชีวิตเนี่ยสอนเนาะว่าเราจะเรียนเนี่ยเนี่ยวิ่งยามยาละพอดีกูไหนเส้นไหนเราเส้นอะไรตัวชายเนี่ยเราไปปีเลยไปปีเราตัวเองอะไรเนี่ยอินเดียอินเดียเราตัวเอ็มาปุ๊บซีรามาอีสองยังกูได้เส้นไหนโอเคมันยังซีรามาแต่ยังเราพูดน่ะมั่งละพูดมูเลยพงกูไหนเส้นไหนเราเส้นติงไหนที่ว่าขี้ยาวละเส้นเนาะเดี๋ยวมาขี้ขาเราปุ๊บซีรามาแต่ยังแต่ยังเราอยู่ยาวเนี่ยว่าอย่างเนาะโอเคตัวชิวาลีซีเวอร์เองมีชีราอุตส่าห์นั่นเลยปุ๊บซีอะไรซีเลมซีอยู่เนี่ยเอซีมาตรงนี้ยังไม่มีอะไรที่เดียบเนี่ยใครก็รู้ว่าที่เดียบเนี่ยสรุปเอซีมาเนี่ยสิไปลาวมา
Indian yang beli itu ni ada. Jual apa kulit tua umur lu sila. Tertutup jual apa? Tertutup kan saja itu. Baru. Easy, bukan? Mesti lah easy. Mesti. Kalau lu kalah. Easy, easy. Kamu lu dek. Kamu dia easy. Kuan. Kita lah jumpa mana dia nama? Mana? Dia nama apa? Aku yang dia tu, tu dia. Eh, oh siapa ni kamu? Siapa ni kan? Siapa? Eh, jadi nama semua kena ada kahwin pilih lah. Dia nama pilih ni ada di, buat dia nama macam. Oh, eh jadi nama saya kunci. Oh, kalau lebih kurang cakap kunci tu, kurang saya kunci dah. Tapi dia nama kunci nama aku. Oh, eh. Dia nama mana ni? Pilih macam ni, macam pilih ni, ujung ada kahwin pilih. Ujung, ujung apa macam ni? Ujung apa macam ni? ผมจะเลยคนที่นี่อยู่มาสิผมจะได้ยังไม่มาเลยยังมาเลยเอาดิอธิบายเสียอยู่ไปยังมาอ๋อก็สั่นได้ครับพี่เอามาจ้ะเลยที่พี่จะเอากูต้องไปดูคนเลยจะมาซ่าอ่ะมึงเอาไปอยู่ตัวไปจ้ะครับพี่จะหาเสื้อไว้ด้วยมาเลยครับพี่จะเอาเลยเนี่ยจะใส่ไว้เจอเสื้อไว้แล้วพี่จะหูพี่จะไม่ได้เลยอืมครับพี่จะเอาแล้วไม่ว่าแล้วสิ่งซื้อเอาก็จะหูพี่ตัวไม่ได้บอกกับบ้านญาติได้ที่เราได้แค่จ้างกูอ่ะกูอะไรบ้างญาติ อย่าซื้อจี้แล้วจ้ะโหอาหน่าอยู่ไปยังอยู่ไปจริงทีนี้เราเลี้ยงเราจะอุทุนุยะได้หาเลี้ยงเราเลี้ยงเราไม่เอาเนาะเลี้ยงเราไม่เอาเราไม่เอาต้องเราไม่อยากเลี้ยงเราอุทุนุยะได้หาจะได้ยังไม่เอาไม่ว่าไม่ได้ไม่ควรอ๋ออุทุนุยะนั้นยะได้ไม่ควรดีนะไม่ดีใช่จ้าเหรอเอ้ยไม่ได้มาแล้วดีหัวที่ได้มันจะเนี่ย ชิ้นนี้กว่าเอ๊ะเนี่ยเรียนอะไรงานเนี่ยเลี้ยงมาตัวเลยตู้ตู้เทนเนี่ยเลี้ยงโอ้โหเด็กน้องว่าลายมันเนี่ยหาเลี้ยงจะมาดูสิลายอะไรคู่สุดท้ายของเราดีดีฮัลโหลยังน้องอะไรงานเราชอบทำไอ้เราเลี้ยงน้องมาดีโอ้โหเลี้ยงน้องมาดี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 
Kalau kau zaji kau nak jalan. Mau mahu entah ngah, kau kecilan ni macam mana? Ada kecilan ni kurang atau tentang gue lau siapa? Eh tentang gue dah ngah, aku tentang gue ni dah. Cakap tentang gue dah ngah mah. Tapi ni tu dia. Ada dia mahu entah ni lu yang cakap tentang gue saya mesti doy mudah mudah. Cakap tentang gue mudah mudah. ก็ได้ก็จริงๆดิก็จริงๆสิมาสุนะก็เป็นก็จริงๆดิก็จริงๆสิแต่ตีนตีนเนาะตีนอยู่แล้วมั้งเออก็ใครเนี่ยตัวมาบ่งดินน่ะไอ้มาบ่งดินเนี่ยไอ้ตัวเดียวป่ะเนาะจ้ะไอ้กระเทียมดิเฮาชีดาสิว่าดิยังไงเนี่ยชวนแล้วคุยตัวโอเคล่ะเอามารู้ว่าซ้ําสิลูกกูกระเทียมเนี่ยลูกจะกระเทียมเนี่ยแล้วเนี่ยบ่มาอู้ไปเลยบ่ได้ลงเนี่ยอยู่เลยแต่กระเทียมเนี่ยไอ้กระเทียมอ่ะแต่ตะเกียเสียเนาะอีเลย กูอ่ะตองยั่วด้วยดิเนาะเนี่ยรู้ไปกับแฟนเลยสรุปว่าเลยกูเลยปู่เลยတော့ไอ้อ่ะเนี่ยบ่ฮู้ดิเฮ้กองดูแกหึบ่มาบ่ไปกูว่าแลเนชิเซนน่ะคัดเอาดิเนชิเซนน่ะคัดเอาไปโอ้โหโหลเว้ยดิอ่ะแลอาจารย์นูก็เลยดิจาไปตะแกงจ้ะรอมิจีน่ะนี่รอดิตองยั่วโคอ่ะล่ะตองยั่วตองยั่วถั่วตาเนี่ยตองยั่วดิไซน์โคอ่ะล่ะไอ้ดิไซน์เนี่ยดิตองยั่วมาจีน่ะถ้าတော့ป่ะล่ะ อะไรกะอะไรกะงาซะซองลูกขอได้ป่ะเลยดูดูเนี่ยงาซะซองเนี่ยตะคุกกูเลยโหตะคุกกูเออตะคุกกูบาซองลูกขอได้เลยสรุปงาซะซองลูกขอได้ป่ะเนาะอู้ท่อตะคุกกูชี้ซองบ่ชี้ซองบ่ชี้ซองบ่ดาลุยอ่ะเป็นเลยกูอ่ะซองเป็นเลยกูอ่ะยัดได้ตรุเนี่ยตรงอ่ะยัดได้หาเอาได้กูบ่ตาชี้ซองมั้ย ที่เราเด่นด้วยที่สาวว่าเราที่เราสาวเราเทมาอินจีโอจีหลุดมาโชว์ไอ้อินจีอะไรอยู่อินจีโชว์ลูกกูเช่นเดียวกันฉันไม่รู้มึงได้จะเอาตรงไหนมาแล้วเชื่อเชื่อพวกกูจะมีเนี่ยโอ้โหโอ้โหปะคบกูอ่ะเนี่ยโซโลชิ่งกันตายดิบีดิบีอ่ะนุยาดิโซโลชิ่งไอ้ที่สาวมันที่ช่วยได้โอ้โหอะไรอ่ะปะคบกูช่วยไม่รู้เลยไม่เอาไอ้อาโก้โซโลชิ่งเราเนี่ยเลยช่วยไม่ช่วย ที่เราว่ามันชงลงเสียเลยเว้ยเอ้ยมันเนี่ยเสียเนาะแล้วจะมีผิดต่อเนาะปัดต่อเนาะตะมีติโลชิงผมก็รู้อยู่อย่างนี้ซะเนี่ยชี้ซองไม่ชงเลยอีนูเลยเนี่ยนี่ได้สอบเจออีกอ่ะอันนี้อันนี้สอบอันนี้อปาได้ชงเลยโอล่ะพี่จังถ้ากูซ้อมนี่แหละที่ซ้อมแล้วสุดยอดเลยป่ะ
ดิเจ้าดิเจ้าเลยโหลดิเจ้าน่ะมันยาวดิเจ้าน่ะมันยาวมันเปลี่ยนมาสู่ตะบี้รอเนี่ยถัดหลังเลยเนี่ยเลยสร้างตรงนี้โตไอ้อย่างนี้ตั้วอยู่ป่ะเนี่ยนี่คันเนี่ยมาเลยดีแต่กูป้าได้ไอ้อะไรเนี่ยชมเลยอ่ะเออเสียดีว่าไอ้จ่ายตาหมอบผู้ตะลิไข่แล้วเลยเออเสียเนี่ยจ่ายลงมาเลยลงมาโหมันเนี่ยละไปชื่อเนี่ยตะกอไอ้ขันนูก็นี่จะมาสู่เนาะอะไรไม่อีล่ะเนเนอีล่ะตะบี้รอไอ้อย่างไม่อีหูเกลียลงหนาวไม่เห็
တော့လိုက်ပါပဲဒီဘက်တွေကလာလိုက်ရင်ရသွားအေးတော့လေလုံးဘူးနော်လေလုံးဘူးလမ်းကြည့်ဟုတ်တယ်ဆရာလေးလာကြတယ်ဟုတ်တယ်လေလုံးတာလည်းအဲအိတ်တဲ့ခါမှနေတယ်ဟိုလူလူတဲ့တူတယ်ဘာမို့ဘာမို့ဘာလဲဟိုဆောင်တဲ့တော့အေးဖမ်းသွားတယ်ဟုတ်တယ်လေထွက်တဲ့အပေါက်တော့လည်းရှိဖို့ကောင်းတယ်ကျိုးစေကျိုးရဟိုရသွားကြောင်းတော့ဒူးလွားပဲခံလေနော်အဲ့ဒါဆိုလို့ရှိရင်တကားပေါက်တည်းကတပေါက်တော့ခွင့်ရတယ်ဒီတပေါက်လည်းခွင့်အဲဒီတပေါက်ရဲ့တခြားလည်းခွင့်တယ်ဒီဘက်ဒီတပေါက်ရဲ့တခြားလည်းခွင့်တယ်အဲ့ဒါလိုမခွင့်မဲနဲ့တော့အဲ့လိုမရဘူးအဲ့လိုရှိရင်မွန်းတယ်လို့ထင်တယ်ဒီရောင်ဒီရောင်နေရာအကောင်းနဲ့ပူလာပြီးအိုက်တာပြီးဘာမှမရတော့ဘူးအဲစင်ပြူးနဲ့ခေါင်းအုံးနဲ့အာဘော်တက်သွားတာပဲဘောလုံးတက်တယ်ပြီးအိုက်တာပဲခဏအိုက်ပေါ်သွားတာပဲလေးလေးတဟာပြင်းနေမှာဒီဟာပြင်းနေမှာဒီပေါ်မိုင်းဟာမိုင်းဟာမိုးလုံးမပါဘူးနော်ပေါ်ဆုံးတက်လေဗျာဒီပေါ်ဆုံးတက်တော့မိုးပါအင်းနေနေကိုယ်တည်းကဘုရားတူတော်လေးပါတက်လာရအောင်အဲ့လေကိုလူတရလောက်လွတ်လောက်တဲ့အမိုးလေးတစ်ခုလှုပ်ထားပါအဲ့ဝါမှာပြန်တာနဲ့အဲ့ဒီတော့တော့နေနေလားဗျာအစီတို့အစီတို့အိမ်ဆောက်မှာအကြမ်းအစီမင်းတို့အိမ်ဆောက်လို့ရှင်တို့အမိုးလေးထည့်မယ်ထည့်မယ်လေအဲ့ဒါအရင်ကတည်းကသူတို့ကတော့လူလည်းမများဘူးဆိုတော့တက်ဝက်ပဲထည့်မှာပဲအကုန်ထည့်ရင်ဘူးမလည်းရှိနေတဲ့အခြေအနေပြီးတော့တော့အခုစောက်ထားတာလေးကလေနှစ်ထပ်ပေါ့နှစ်ထပ်ကိုအခုအကြောက်သွေးလာမှာနှစ်ထပ်သုံးကိုကြောက်သွေးလာတော့အပေါ်ကျတော့လေဒီအဲ့လိုတမ်းလေးနဲ့ဘူးမိုးလေးလေးအမိုးလေးလုံးမယ်အဲ့ဆိုမဝင်မှာတော့အဲ့လိုလေးအပေါ်မှာအေးစစ်စစ်ဟုတ်တယ်အားကြီးဘူးလဲဆိုလို့ရှိရင်လို့အဲ့လိုမျိုးလေးထွက်အေးရဟန်ကြလေဆိုတပြီးတော့အခုစောက်မှာအဲ့လိုအဲ့ဒါကောင်းနေတော့မှာဟုတ်တယ်အေးစစ်တာအခုလို့လို့ရှိရင်နေကိုလေးရေးဖြတ်တာကျန်တဲ့လူဆက်ပေါ်လေးမလိုတော့ပါဘူးအမှုပါလေဦးထွန်းကလည်းဟုတ်ဘူးအပေါ်ဆုံးတက်ကိုပြောတာအဲ့ဒီတိုက်သွားရတယ်ဆရာဟိုအငွေ့တွေကလေဆက်လားတူပူနေတာရှိနေတာဟုတ်လားအင်းဟိုနေနေဟွာပြလို့ရှိရင်ရေဖြန့်တာဒီမှာတို့ကဖေးနေမယ်ဘာညာလို့ပြတ်တဲ့တက်လာသူလည်းမနေနိုင်ရေတော့ဖြတ်ဖို့မလိုအောင်ဘူးဗျာရေဖြန့်တာရဲ့အဲ့ဒါပို့ပြီးတော့မင်းပြန်ဖြန့်တာနေနေလို့ဖြန့်တော့ဗျာတော့ငါမတင်ပေါ်လဲတက်ပြီးမှာပူလားမပူလားအဲ့ဒါလေဘူးကူလည်းတက်တယ်နော်လေးတိုင်တော့မပူပါဘူးမဟုတ်ဟုတ်ကြည့်ရဟောအောင်ရလို့ပူတာမအောင်ဝင်နေမှာပေါ့ဟုတ်တယ်အဲ့ဒါဆိုအောင်ဝင်နေတော့ပူရတော့မအိမ်ဘူးကလမ်းမလျှောက်လမ်းလျှောက်ဟောဒီအငွေ့နဲ့အငွေ့ပြန်တဲ့ဟာတွေမှာတော့ဘယ်တော့မနေတိုက်ဘူးငွေပြန်တဲ့ဟာတွေနေရင်အဲ့ဒီအငွေကလူတွေကလူတွေကိုဝယ်လာကျက်တုံနေပုံတယ်ဘောနော်ဟုတ်နော်ဟုတ်တယ်လူတွေကိုဝယ်တယ်ဆိုတော့လူတွေမဟုတ်ဖြစ်တာအောက်ကကျမ်းမြင်ရှိရင်တော့ကောင်းတယ်ဟိုအငွေထွက်တာလည်းအငွေထွက်သွားဟုတ်တယ်ဟိုအဲဟိုအသားရိုက်တာလည်းခုဒီနေ့ကျအင်းအဲ့လိုမျိုးအပြာလေးနဲ့ကျန်ကအသားရိုက်တာဒီလိုပေါ့အပေါ်မှာကျမ်းမြင်ဒီလိုကျမ်းတင်ထားတယ်ခေါင်းကအဲ့လိုဒီနေ့ကိုကျန်ကြီးရိုက်တာလေဟောအဲ့ဒါအပြည့်လားဟမ်အပြည့်ရတာလားအပြည့်ပါကိုကိုတိတ်စားပါဒီကလောက်ကြီးတယ်ဟမ်အဲ့ဒါဆိုရပါတော့သူကလည်းအမွေပြန်ကိုကလည်းအမွေထွက်ဟုတ်ဟုတ်တယ်သူကလည်းအမွေထွက်တယ်ဟိုရဘိုးလေးနည်းနည်းရွာလိုက်တယ်နေရာလည်းပူတယ်မဟုတ်လားနေဘူးနေရင်နေပြီးတော့ဘိုးရွာလိုက်ပြီးဆိုရင်အဲ့ဘိုးရွာလိုက်တဲ့ရေတွေကဘာဖြစ်တာလဲအဲ့ဒါဆိုတော့ဘီအောက်ကနေပြီးတော့အမှုတဲဆိုပြန်လိုက်တဲ့ခါကျအငွေဖြစ်ပြီးတော့ထွက်လာအဲ့ကြီးရတော့အဲ့ငွေဖြစ်ပြီးထွက်တဲ့ခါကျတော့လူတွေကအမေတွေဝင်ဆိုလူတီမကောင်းဖြစ်တာပြန်ဟုတ်တယ်ဟုတ်တယ်ဟောင်းတယ်တောင်းတင်းသွားဟုတ်တယ်တောင်းတင်းအဲ့ဒါကိုတော်တော်ကိုတတိထားပြီးစေဖို့လူလာလိုက်တာတူပါရဲ့ဒီမိုးရဗီဇာကိုနေဘူးထဲမှာပို့နေဘူးနေရတယ်မိုးရလိုက်တယ်မိုးရဗီဇာဆိုလို့ရှိရင်မွေးပြတာပဲမွေးပြနေတဲ့ကားလိုက်ရင်ကိုယ်လွယ်တပြုံးဖြတ်တတ်စားတာနေတော့ကတော့အဲ့တော့သိပ္ပတိလို့ဆိုပဲ
အဲ့တော့အဲ့လိုမူရဗီဇာပါလို့ရှင်းတယ်မျက်စိတွေပါတယ်ချိန်တက်တယ်တဲ့သူပြောတာပေါ့တော့မျက်စိချိန်တက်တယ်လို့တာဟုတ်တယ်မျက်စိချိန်တယ်ဆိုတာတကယ်တော့ဘုံဖွက်တယ်အခုပြောတာလို့ဘုံတော့ညမကိုလေးငွေရိုက်တယ်ဗျာဟုတ်တယ်ဟုတ်တယ်ဒီငွေရိုက်တယ်မခုတော့တာမာတော့လက်ချင်းမှာတင်းတင်းကြတယ်ဆိုဟုတ်လားရှိတယ်နော်တင်းတင်းကြတယ်ဆိုတာတင်းကအထက်ကတင်းကြလာတာမဟုတ်ဘူးဒီရက်ထွက်တဲ့အမွေတွေကိုဒီရက်နေဖမ်းလိုက်တဲ့အခါကျတော့အဲ့ဒီနင်းနေဖြစ်တယ်။နင်းကအပေါ်တည်ကြလာတာမဟုတ်ဘူး။အောက်ကထွက်တဲ့အမွေ။အောက်ကထွက်တဲ့အမွေကိုလေးရက်တိုက်တဲ့အခါကျတော့ဒီအထက်ကဆောင်းနေဆိုတော့လေးရှိရဟုတ်လား။အဲ့လေးရက်နေပြီးတော့အောက်ကထွက်တဲ့အမွေကိုဖမ်းလိုက်တဲ့အခါကျတော့နင်းနေဖြစ်တော့။တကယ်လို့နင်းမဖြစ်လေအဲ့ဒီအမွေကတော့ရှိတယ်ဗျ။ကြည့်နေပါလို့နင်းမဖြစ်ဘူးနင်းမဖြစ်ဘူးနင်းမဖြစ်တော့မမြောက်ဘူးမမြတော့ဒါနင်းမရှိဘူးလို့ဒါပြောနေရတာတကယ်တော့အဲ့ဒီအမှုရတော့ရှိနေပါပဲဒါကြောင့်အဲ့ဒီနေဘူးတဲ့စီတိတ်သွားတာတော့ဘာလို့ဆိုလို့ရှိရင်ဒီအမှုကိုကိုကခံနေရှိမရှိတော့ဘာလို့ဆိုတော့ဒီလိုဖြစ်တာပဲနော်ဘာလို့လူတွေကြမ်းမာရေးအကောင်းနာလို့ဘာလို့ဆိုတော့ဒီလိုဟုတ်တယ်ဟုတ်တယ်မစိကျင်ပါဟုတ်တယ်ညတပြည့်ကဗရမကြီးခေကြီးမတော်ဘူးညာကြီးခေကြီးမတော်ဘူးကြီးခေတဲ့တိတ္တရာကြီးလည်းမတော်ဘူးဗလာဘူးနေဘူးဟုတ်လားဟုတ်ပြီဟိုလားပဲညာဩကြီးခေတဲ့တိတ္တရာကြီးလည်းမတော်ဘူးအဲရုပ်လူတွေကြီးဆိုရင်အေးတော့ချက်တယ်ဟုတ်ကြီးကနှွေးနေနှွေးတေးကြီးဖြစ်နေတယ်ဆိုရင်ကြီးတိတ်ကမတော်တာညာပူလက်ချင်ကိုကြီးခေတောက်လို့ရှိရင်ညကြလက်ချောင်းလေးဒီကြောင့်ဘယ်လိုဖြစ်လဲ။အဲ့တော့အဲ့ဒါဒီပါရောမသိဘူး။ရူမြူရတဲ့ဘဝမှာတော့အေးလေးမြူကြတယ်။အေးလေးမြူကြတယ်။ဟုတ်တယ်ဗျာ။ဆုံးပြီးသွားတယ်။ဒါမှမင်းစောတော့ဘုံကရေအေးအေးတောက်တော့ပေါ့။အဲပြောရရင်တောက်ရွေးတာတပြည့်တော့တောက်နိုင်တဲ့ခုံလားပဲ။နေ့ရက်တိုးလေး။ရေအိုးလေးနဲ့ထွက်လာမှာမသိဘူး။အေး။ပြောရရင်အဲ့နေပဲကျင်းပါလေ။မှတ်တာပဲ။ဒီတားတော့လာတယ်။နေ့နေ့ရက်ကိုတိုးဘူး။အမ်အနာရောက်ကတ်တော့ဒီကဒီလားဒီကပါရတတ်တယ်မြည်ရလားဟုတ်ပါဟုတ်တယ်ရေအော်တို့တိုင်ကကောင်းလို့ထင်တယ်နော်ကောင်းတယ်ဗျာရေးသားမဟုတ်ဘူးတို့လာတိုင်းကတော့ရေးသားပဲအော်အန်ဟိုးလားအော်ကူပေါကူပေါတိုင်းက7 7 pH ရှိတယ်ဗျာကိုလုံးရတယ်ဟုတ်လားဒီမှာဗျာဘာလို့ရှိတာမရှိရမသိအောင်လူတွေစောင့်နေကြပါဘူးမဟုတ်ဘူးမရှိတဲ့စောင့်အောင်ကျလို့ဒီရေပြန်ရေဆိုတော့ဘူးစီတူး7 pH မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးညဟုတ်တယ်ဘာလို့လဲနည်းနည်းရတာကြီးကတမျိုးကြီးဟုတ်တယ်ဒါပေမဲ့သူရတဲ့ဆိုင်တော့ကောင်းသေးရဲ့ဗျာဟုတ်ကလားတိုက်တူရဒီတူတိုင်ရရရေချောက်သွားတဲ့ဇုံးနေတော်မှာဖွတ်တည်ရေဇွေရေစီပြီးခွက်တယ်မှားတယ်လို့ပတ်သက်ထိထားစေအဲ့ဒီရေစက်ကြီးအမွေပြန်လို့ကျူပြိုခွက်ကြီးချန်ထားရတယ်ဟုတ်ပါဘူးဇုံးဇုံးမှာအဲ့ဒါကိုကောင်းတဲ့တိတ်ပဲဟုတ်တယ်။ဒီဦးပြုတ်ဦးဆိုလို့ရှိရင်အဲ့ဒီရေနဲ့တရားကစားဖို့မခွေးဘူး။ဘုံရင်းနေမတောက်တော့ဘူး။ဒီလိုရိုက်ကတ်တာ။တောက်ချင်မှုလား။ဘယ်မတောက်ချင်တော့ရေနဲ့မကောင်း။ကောင်းလား။မကောင်းလားဆိုဖို့မအဖန်ဖန်မြန်းပါဆိုလို့ဆိုမှအဖန်လျှော့လိုက်။အဲ့ဒါဘုံကောင်းတာတော့။ဘုံကဖန်ဖန်ကြီးတဲ့မဝါကဖန်ဖန်ကြီးနဲ့တောင်းနေဝန်းချုပ်တယ်လို့ပြောလို့။အင်းနည်းနည်းဖန်လျှော့လိုက်။သူကအတူရဲ့ဘူးလေးပါလို့အမဖိုင်လည်းရလာပြီရှိတော့အဖန်ကလေးရှိုးလိုက်စစ်တီရာရေနဲ့လည်းရတာကမတော်တော့ဘူးတပည့်ကြောင့်များလာရင်နေတာလည်းမသိဘူးသူကဒီအေးကြီးကိုလည်းနွေးအောင်ကြွကြွဆူတဲတဲလေးအရင်ပြတ်တော့လာတာလွတ်ချွတ်တယ်ပဲမတော့ချွတ်ဘူးမကြည့်ပါလားနော်နည်းနည်းရတာလည်းမခံတာရှိုးလိုက်တာဘုံမကခါနေမှာတဲ့လူတွေဝင်ပွားပါလို့ရှိနေတယ်ပိုရကဒီရကတော်တော်ကြီးရည်နေနံကြောင့်ပေါ့တော့ပါအင်းတစ်ခါမှဖတ်စရာခါရည်ပေါ့အများကြီးတော့မတော့တယ်ပါဦးကျော်လည်းပဲအဲဒီကနေ3လုံးတော့တော့တော့ပါတော့ဒီကနေ3ခွက်လောက်ဒီမခွက်လို့ဖခွက်လို့ဟာမျိုးနဲ့တစ်ခွက်လောက်ပထမလေးတော့ပါလေအပြီးရပါအတင်းတော့တွေ့ပြရတယ်အဲရွာမှာဆိုလို့ရှိရင်ဒီလိုယူရွေးတော့ရည်မသားဘူးဟုတ်တယ်ဥလာနဲ့အင်တာနက်တော့ဒါပေမဲ့အသက်ရှိလာမရှိဘူးနောက်တစ်ခုဖြစ်ရင်လေ
不叫我。我干嘛？你怕不要？那么多这样我那几道看了。弄弄你嘛那。那你用那云南呗？云南有道看了。云南有云南有道看了。好嘛，这个呀，对，这里到那乱塌地，到那个表。这个呀，到那个天主的，反正是到几个，这个嘛，断了，断的，断你了，我嘞，断你了，就是说，我就拉一位，断你，断了我呀。一来说，一不到钱，一不到钱，一不到钱呢，把路都顺了，人家那个小队完了，来看不了，来道路来怎样？这边有人要了，有路要了，出来他家了，就是后来那棉花园的，那棉花园的太太被打倒了，后来他家了，路啊标准了，后来变成白家地方，啊，路白家的路啊，地方高度的，下午谁敢打架是不是？下午哎，后来这个一般路的过的，谁不带的路过了嘛？我呢？一般看路的有古碑的，像我这大来的，看见了，一刀给拉的，怎么样？啊，刀把来了就一刀一刀上来了，啊，模糊的，一刀的才一刀划的，我不晓得。都看那个油这些，油这个八块几的了嘛，这个大八块几我呢？哎，那一年真的有的，嗯，那弄出来都刀把来了就。那呢？那你把那刀开来的，谁来比着比来吧？多了谁搞谁难搞的嘛？不然的话，你谁教比着过？谁才比来吧？一刀刀把的，一刀表比的，后头不批刀表刀呗。对了，那时候有一挖刀把的，也他那经，你那没得看，嗯，一挖刀的。啊，现在我那也表现，不留个牌没到完的，把路不留牌到了就交给俺路完的，好，麻烦我们丢牌了。过来没到开吧，走路随便伢叫了。啊，过来没到完，俺们那烟没到完嘛，那边。烟有嘞，不留个牌没到完，把路交给俺，不留个牌路弄的呀。我就是这么一样，路没少一斤到吧。这个不得，哎呀，他的车的。也得力大哥到吧，不知道都不能保护老板到了。旁边的那块老板到了的话，他们那块水得力大哥都不能保护其他的。旁边的都块水得力大哥。不是，别到了交给老路啊的哥，对吧？交给年的那，一到了些不必交给体改的人，对吧？交给一到你一按你说。要我交个钱，我就变来着。我妈咧交个表路么了？该回家我就变了呗，是不是？要我交个变，再交个钱我不要了，是不是？那时候拿来是交个交拿了，我呢，那个时候现在会一到天天到晚来，一到下午，一到下午做完大大一点看嘞。我那时候我一刀切了嘛，我刀切没刀面，我刀切没得刀面是吧？啊，人家来了一下了，就讲了，下下我那表你了，下几月表了，下下我那了，一刀铺我表表你下了，就讲一来对刀切了嘛，那一刀铺表了啊，那么了，就是说一来九三被刀你下了，就是那九刀切的老板，到时候压老板不批的，是吧？后天的还是会刀完的。你不到的，你不到的，看见了，我一到你到的，看见了，有那个那个叫什么球队吧，嘛呗，一不到其他老板到的，看见了，没有我到的我呢，你没有嘛呗，家也买一块，你也买嘛是卡表，你看那个，企业多路没压的，就哈那企业多路没压了。我那一到那了就死也没死啦，就阿姨别到嘛，我说到来的还有，这个叫那个好大来的，这个咯，死多路没呀，无路是吧？死了都没死啊，哇嘞！死不到了嘛 ？OK， 死不到了。到这夜里。
တော့တည်းကြရတယ်ဒီကလေးတော့ဒါတွေးတဲ့သွားသားပဲသွားဟိုပဲသွားဒီလေးသွားနဲ့သွားရစီစီလေးတော့လေကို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 မတီးတာနော်ဟုတ်တယ်ဟိုအဲ့ဒါတော့ကြီးရတယ်လားဟိုပြီးသွားတဲ့ဓာရဲကလေအရင်ကမပြီးပြောရလို့ပေါင်းကြီးခဲ့တယ်အဲ့လိုပြီးပေါင်းကြီးခဲ့တယ်ဟိုအိမ်သားလေးကပမာဆရာကြီးသွားလိုက်တာနင်းနဲ့ချက်ထုတ်ထိုးတာကျတော့ဒါမိမောတဲ့အာယုံကျော်ညက်တာလေ၃ရက်တော့လောက်ရမှာတယ်ဟောအေးပေါ့၃ရက်သွားပြီးချက်ထုတ်လို့ကလည်း तू ကစိတ်ကံလို့ကောင်းတော့ဘူးစိတ်ကံလို့ကောင်းတယ်လေ तू ကဒီကြိုက်နေတာကိုပြောတာပဲပြောတာပဲကြိုက်ချက်ထုတ်သွားတော့က၃ရက်လေးရက်ပြောကြလည်းကြိုက်တာပဲဟုတ်လားငါးရက်ပြောကြလည်းကြိုက်တာ၆ရက်ပြောကြ तू မခံနိုင်တော့ငါ့ကိုကိုမောင်ထိတိုက်ဖို့ဟာလေဒီကဘုံဖုံးဆက်လိုက်ဦးမယ်လို့ရှိမရှိဆိုပြီးတော့အဲ့ဒီလေ၁၂နှစ်လောက်ကြောင်းရင်လာခဲ့တော့တဲ့ तू သူသမီးတင်ဝေးလိုက်ဖို့နေလို့တယ်အသွားပို့လိုက်တယ်လိုက်ဖို့ဟိုကစမ်းသပ်လိုက်တာကြီးပေါင်းတယ်ဩကြီးပေါင်းတယ်အဲ तू ကလည်းဈေးဟိုအလုပ်ထားတော့ပြစင်ထိုင်တော့အဲ့ဆိုင်ဟိုဆိုင်ဘုတ်တွေလည်းကွန်ပျူတာလည်းညံ့ကြလို့အဲ့ तू ကဈေးမထုတ်စီတောက်မဲ့ဈေးဦးပဲညွန်ချလိုက်တာတော်ဝင်စညွန်ချလိုက်တာဒီပြောင်းနယ်လေးဝယ်ဘယ်မှမရဘူး။အဲဒီတော့မန်းလေးသွားဝယ်ရတာ။အဝဲလိုက်ပြီးတော့မနေ့နဲ့နေ့လေးစီကနာဒီဟာပြောက်လာ။ဒီအဲဈေးတော့တာ။တရက်ကူမတော့ပါဘူး။အမနေ့နဲ့ဈေးနှလုံးမဲ့တော့ပါသေး။ဒါပြောက်သွားပြီ။ဈေးနဲ့နာနဲ့တွေ့တော့ပြောက်သွား။ဟင်းဆန်းတရာချင်းနဲ့မတူဘူးလေ။ပြောက်သွားတာပဲအချိန်တန်တော့သူ့အတိုင်းပဲ။ရိုက်ကြမှာပဲသူကစိတ်ချမ်းသာပြီးပြောတာ။ဟိုတနေ့ကသူကကြိုက်လို့တဲ့ငိုးနေတယ်။ငိုးနေမှာလား။ပြေးပါဗျာ။ဟုတ်တယ်တကယ်ကြိုက်တယ်။ကြိုက်တယ်ဆိုတဲ့ဟာတော့ရင်နားမလည်ပါဘူး။အဲပြီးတယ်ဟာတော့ကျော်ပါ။ညောင်းကြိုက်တယ်ဆိုတာ။အာအခက်ခက်နေဟဲ့ကြိုက်တာလေ။ညောင်းတယ်ဆိုတာလည်းသိကြည့်အောင်ပါလေ။အဲ့တော့ညောင်းညောင်းတယ်ပဲ။ဒါလည်းခိုက်တာရ။အဲ့ဒါလည်းသူ့ဘာသာသူပျောက်သွားတာလို့ပြောရပါဗျာတော့။အဲ့ဒီဆရာကပေးလိုက်တာဖြစ်ပါရာစီတာပေါ့ပေးလိုက်။ဟုတ်ကဲ့။တပည့်တို့အာယုံကျော်အာစီတွေတောက်တိုက်လိုက်တဲ့ကူမဆယ်ဒင်းဒင်းနဲ့ဆယ်လောက်ကူ။အဲ့ရောလား။ဟုတ်တယ်ဘုံဘုံ။ဟိုဟာဒီကြွက်သားအာစီတွေ။ပြီးတော့အထုပ်တွေညနေကျရင်ဖြောဖြောလို့တိုက်တာရော။ဟုတ်ကဲ့အဲ့ဘယ်ပေးစီလားအဲ့ဒါဟိုကပေးတာပဲမပေါ့ရမိတ်ဆွေဟိုကမညုံမအဲ့သူ့အမိလည်းအဲ့လိုဖြစ်တာတဲ့အာယုံကျော်ညတ်တာတဲ့အဲ့ဒီစီတောက်တာသူ့အမိလည်းကောင်းမှားတာတဲ့အဆရာဝါတော့အာယုံကျော်ညတ်တာလို့ပြောတယ်ဟုတ်တယ်ကြက်သားတွေအားကောင်းတယ်အဲ့ဘာမှဟိုစီတောက်ဖို့လည်းမလိုဘူးတဲ့စီလိမ့်ဖို့လည်းမလိုဘူးတဲ့နှိတ်ခါဖို့လည်းမလိုဘူးတဲ့ဟိုအင်းကြီးဆရာဝါတော့အဲ့ဒီစီအဲ့ဒါတွေတောက်တဲ့အခါကျမှနဲ့လေတို့တော့ကုန်မဲ့အခါကျတော့လမ်းလျှောက်နိုင်မလားအစိုးကဒီနေ့ရေချိုးခန်းတောင်မှမနေတော့ဟာလားဇမားအဲ့နေ့ကိုလက်မခံဟုတ်ပါတယ်ဘာလဲရဲနေတာရဲနေတာအာတလအတော့တလအတော့လိုက်တဲ့အခါကျတော့လမ်းလျှောက်နိုင်ပြီနောက်ထပ်3လောက်ထပ်တိုက်လို့3လောက်တော့အခါနောက်ထပ်ကကျ short တိုက်ဆိုစစ်တယ်အိမ်မလာကြသူမိမအမားလည်းပြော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 နေရပဲကိုတော်မျိုးတွေလာတယ်ဆိုတော့ပြင်းစည်းကင်းသွားရှိတယ်သူစံတက်ကွာစံတက်ခကွာအနည်းဆုံး2000ဘူးမျိုးတွေဆိုတော့မှချက်ခောက်ဆိုလဲကျူးလိုက်သေးတယ်ဟုတ်လားစံတက်ခလည်းမယူစံတက်ခလည်းမယူစီးလဲရေးပြီးလဲတာသူတို့တဝင်းနဲ့ကွဲရနော်တဝင်းနဲ့ကွဲတာလေအမေကိုချင်းဆုံးအောင်ကွဲတာဟုတ်ကြီးလာကျင်တော့သေးသေးတော့ကာနဲ့စိတ်ရှိရဲ့သူ့မောင်းဖို့မလုပ်ရှင်းလို့ခေါလာကေကွာမင်းမင်းကနာသိရှိရေကွာကမောင်းမမလို့ကမရှိဘူးသူလည်းအားရောကာကာကာငါသူရှိနေတာ80ရောက်ပြီဘယ်ပေါ်တကြည့်ရသူတပည့်တွေအကုန်လုံးကဲစေကဲဟိုကြီးတွေကစေကဲထိုင်နေစားတဲ့ရွှေမာလည်းစေကဲထိုင်နေအိမ်မှာအမကြီးနဲ့အဲ့သူတို့ဘိုးကြီးဘွားကြီးကအဲ့လိုမျိုးလိုဥပဒ္ဒနာခန္ဓာတွေသူမှာဥဒ္ဒနာဥပဒ္ဒနာခန္ဓာတွေသူဝင်နေတယ်သူရဲ့
ဒီလုတ်တဲ့လုတ်ရရေဝိဘက်ဆိုတဲ့ဟာတွေကလည်းခန္ဓာတွေပဲမဟုတ်လားတမန်အဲ့ဒီဝိဘက်ခန္ဓာတွေကလုတ်တဲ့အတိုင်းကဖြစ်နေတာဆိုတော့အဲ့ဖြစ်နေတဲ့ဟာတွေကဒါကိုယ်ကိုလို့မှတ်ယူကြတာမဟုတ်လားတမန်ဆိုအဲ့ကိုယ်ကိုလို့မှတ်ယူတာကြတော့အဲ့ဒါတက္ကရာတမန်တက္ကရာမိစ္ဆာဒိဋ္ဌိတက္ကရာပေါ့နော်တမန်ဘောရတကယ်တမာဒိဋ္ဌိတက္ကရာပါဒီကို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 လို့ပြင်တာတော့လေတမအဲခွဲတတ်ဘူးဘောအဲ့ဒါလည်းကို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 လို့မြင်တာဒီခန္ဓာကိုယ်ကြီးပြောရမှာဘူးဒီခန္ဓာကိုယ်မှာလှုပ်ရှားလို့ဖြစ်လာတဲ့ဖြစ်အဖြစ်ဝိဘက်အဲ့ဒါကိုမှပဲပြောမှာပါနော်ဘုံဘုကိုကိုကလည်းအမှန်ကိုမဟုတ်တာနဲ့ကိုဟုတ်တာကွဲဖို့ဟာပေါ့ဟုတ်တယ်တကယ်တော့ဒီခန္ဓာကိုယ်ကရုပ်စင်တော့ဒီကိုကြီးဆိုတဲ့ဒီရုပ်တွေပဲပါတာပေါ့နော်ဒီရုပ်ဒီနာမည်အသေးတွေရောနှလုံးနှလုံးတွေရောအသွေးတွေရောအသားတွေရောညာနော်တမန်အဲအဲ့ရာတွေပေါ်မှာကျွတ်ခန္ဓာတွေဖြစ်နေအောင်လားတမန်တမန်ခန္ဓာတွေဖြစ်နေတယ်ဆိုတာတကယ်လို့ကျွတ်တော့လိမ့်တာမရှိဘူးကိုရာမရှိဘူးဆိုရာမရှိဘူးမမကန်ကန်ပဲလှုပ်ဆောင်နေရဆိုရင်မမကန်ပဲလှုပ်ဆောင်နေတဲ့အတွက်ရုပ်စုံသူအရိယဖြစ်သွားပြီဆိုတော့အရိယဖြစ်သွားပြီဆိုရင်သူကိုယ်ကိုယ်ကလောဘဖြူစင်တဲ့ကိုယ်ဖြစ်သွားပြီအရိယကိုယ်ဖြစ်နေပြီအရိယယုတ်အရိယနာဖြစ်နေပြီပေါ့နော်တမသူကတော့ယုတ်နာမှန်လည်းဒုက္ခဒုက္ခလည်းဘုံလို့ကတခါတည်းဥပါဒနဲ့ခန္ဓာကြီးရဲ့တွေ့တာပေါ့အခုဒီကိုကြီးကိုယ်တိုင်းကွာဒီလူကြီးကိုယ်တိုင်းကွာဥပါဒဏ်ခန္ဓာလို့ပြောတယ်တကယ်တော့အဲ့ဒါလဲဖြစ်တော့ဖြစ်နေတယ်ဖြစ်နေတယ်ဆိုတာဒီလူကြီးကိုမွေးလိုက်တယ်ကိုယ်မယ်တယ်ကိုယ်မွေးလိုက်ကိုယ်မယ်ကိုယ်မွေးလိုက်တယ်ဆိုရင်သူဥပါဒဏ်ခန္ဓာမဟုတ်ဘူးဟုတ်ဥပါဒဏ်ခန္ဓာမဟုတ်လို့ဘုံလို့တကယ်ကိုလွမြောက်နေတဲ့အနုပါဒဏ်ခန္ဓာလည်းမဟုတ်ဘူးဟုတ်တော့ခန္ဓာတော့ခန္ဓာရှိတာပဲတမရုပ်တွေဝိညာဉ်တွေတင်ညာတွေတင်ခါရတွေဝိညာဉ်တွေပါနေတာပဲလေရှိနေတာပဲအဲဒီရုပ်တွေဝိညာဉ်တွေတင်ညာတွေတင်ခါရတွေဝိညာဉ်တွေကတကယ်လို့ကကိုယ်ကနေပြီးတော့မာရာတစ်ခုပြန်ပါလိုက်တယ်လို့ဆိုရင်တော့လူကလည်းပဲမာရာမပြေပါဘူးလို့ဆိုရတဲ့အတွက်တော့ရှားပါလားလူကလေးတော့ဝါစားပြီးတကယ်လားမားလာလည်းပြမားလာရတာဆိုတော့အဲ့ဒီပြမားတာရဲ့ဝိဘက်တရားဖြစ်နေမှာမဟုတ်လားတမန်အဲ့ဒီဝိဘက်ဖြစ်တာနဲ့ဒီမားတာမားတဲ့ဝိဘက်ဖြစ်နေတဲ့ခန္ဓာ၅ပါးရဲ့ဝိဘက်မဖြစ်ခဲ့ဝိဘက်ဖြစ်အောင်လုပ်တဲ့ခန္ဓာ၅ပါးရဲ့အဲ့ဒါလေးယုတ်ကံယုတ်တွေကဝေနာတွေကပညာတွေကသင်္ခါရတွေကနိဗ္ဗာန်အဲကဝိညာဉ်နေမဟုတ်လားတမန်ခန္ဓာ၅ပါးပဲသူလေတမန်အဲ့ဒါလည်းခန္ဓာ၅ပါးပဲအဲ့ဒါကြီးလှုပ်ပြီးနောက်ပိုင်းဖြစ်စီရလည်းခန္ဓာ၅ပါးပဲအဲ့ဒါကလုံးဥပါဒဏ်ခန္ဓာတွေပဲတမန်ဟုတ်အဲ့တော့ညပါတာမဟုတ်ပဲနဲ့တမန်မကံတဲ့မှတ်တဲ့အရာကိုသူမြင်လို့ပြောပြီးပြုတ်ပြီးနေပြီးเออပြောတာပြူတာနေရာသူအမားနဲ့ပြောတာပြူတာနေရာမဟုတ်ဘူးဟုတ်မဟုတ်ဘူးဆိုရင်အမားနဲ့ပြောတာပြူတာနေရာဆိုရင်အဲ့ပြောတော့ပြူတော့နေတော့လည်းခန္ဓာတော့ပါပါဆိုတော့အဲ့ခန္ဓာဥပါဒခန္ဓာမဟုတ်ဘူးဟုတ်ဘူးအနုပါဒခန္ဓာအနုပါဒနဲ့ခန္ဓာပဲအဲ့ဒါမရှိတဲ့နောက်မှာဆက်ပြီးကလည်းဖြစ်နေတာလေအနုပါဒနဲ့ခန္ဓာပဲဟုတ်တော့တမသူကဝိဘတ်တော့ဝိဘတ်ပဲပေါ့နော်တမပါဝိဘက်ပဲအဲ့ဒီဝိဘက်ကအမှားဝိဘက်မဟုတ်ဘူးအမှားဝိဘက်မဟုတ်တဲ့အတွက်ဆိုဝိဘက်လို့လည်းပြောလို့ရတယ်လားအဲ့ဒီဝိဘက်ကတော့ပြောလို့ရတာပေါ့ဘာလို့ဆိုတော့သူဖြစ်ပြီးနောက်လည်းနောက်စိတ်ကဖြစ်တာပဲဟုတ်မဟုတ်လားဥမာတခုပဲဘာဝိမာတို့ချက်မင်းချက်ကြတယ်ဆိုတော့နော်ပြန်ပါစတော့တော့မတတ်ဘူးလေဟုတ်တယ်လားပြန်ပါအဲဒါတော့ကြက်တော့ပဲလို့ထည့်ရမယ်စားရင်မပြီးကြပဲလို့ထည့်ရမယ်စားရှိပြပေါ့နော်အဲ့လိုချက်စားရှိလာတဲ့အခါကျတိသွားတော့တတ်တယ်ဟုတ်လားဒီမှာအဲ့တတ်နေတာဟာစချက်တုံးကကလေးကတတ်တာအဲချက်တတ်သေးပေါ့နော်ဒီမှာချက်တတ်သေးပါလို့ဒါဒီလိုမျိုးသူများထဲတာမြင်တယ်ဟုတ်တော့လားနော်ဒီမှာ
เออถ้าแท้มั้ยลุกขาเลยเนี่ยเปล่าแต่จ้าบ่ได้เออไอ้หลุมหรอเนาะครับเออมีอยู่แล้วเปล่าไปอ่ะมั้ยจ้าบ่ได้ไอ้ที่อะไรไม่รู้เปล่าบ่อีดอกก็ไม่รู้หรอกมั้ยลุกขาเลยนี่จะขันบ่ได้สว่าเนาะครับไอ้ตัวก็เลุดอกเลุดนี่อ่ะเวลุดนี่เวอะไรแหละมาบ่ฮู้มันไม่รู้เปล่าเออโลดนี่ตัวก็แกไม่บ่เนาะครับกันรู้สึกว่าตุกรรมไม่อยากฮู้ ใช่ไหมผมอยากพูดเลยว่าดูบ้าได้หาลงมากันไม่เอาดอกบ้าได้หาลงมากันเนาะกันไหมกันเนาะกันกริยากันเนาะกันเนาะก็เปล่าเราดูกริยาเนาะมูยาหรือเปล่าเราบอกเนาะใช่ไหมเอ้ามูยาสระบาลีหรือเปล่ากริยาไหมกริยาอ๋อมูยากริยาเอาเด้อเอ้ยนัดทำไมเช็ดนี่แหละนัดทำไมเช็ดตาลงนี่แหละเราดอกกริยาไปบอกเนาะใช่ไหมไอ้กริยาฮะอุบัติเหตุขนาดว่าใช่ไหม แต่เบี้ยวตันสระฮะกูไปลุเชี่ยมาแล้วถ้าที่ลุเบี้ยวก็จะเอาเลยที่ลุเชี่ยได้แล้วมีอยู่เลยที่ลุเชี่ยมาแล้วแล้วเว้ยมันจีเอสร้างหัวทำไมเชี่ยได้ขึ้นมาอะไรยีริเทพีกันแล้วมีทูบีเบี้ยวมาว่าสาวเลยอยู่ยันเนี่ยสร้างหัวสร้างจีไรได้ขึ้นมาอะไรจุดเนี้ยเนเนลีเวชันนอร์สว่าแล้วเนาะ ยันเอาไม่ยันเอาก็ลงมาแล้วจะตายอยู่สินะแต่ส่วนไอ้เจ้าทำไมยังแง่เปล่าของมันล่ะแง่เปล่าบิดาเอ็ดดีทำไมลงมาเยอะจังนะวะเนาะแง่ไปไหมเลยไอ้จันเนี่ยอยู่ว่าทั่วตัวเด้อเอากันเลยว่ามีลีนเนี่ยทุบไปอ่ะวะเนาะแล้วเนาะกุยปูปูเรื่อยกุยที่ทั่วตัวทำไมลงเนี่ยเสียยี่เลยโอ้โหคุยเพี้ยนเลยยันทั่วตัวกูตาละทำไมเช็ดตาของมันเนาะ โอ้ทำไมเช็ดตาเอ้าที่ซิซิมีมีไม่ติดดอกเลยเว้ยเปลี่ยนเนาะเช็ดตาบ่เนาะไอ้เช็ดตาตะคู่หาดูนี่แหละทำไมผิดผู้เช็ดตาไปสิเออล่ะดูทำไมกูคาเรไอ้เช็ดเช็ดเนี่ยเนี่ยสุดแล้วกิริตามันท่าอูตะมาโอ้เนาะกิริตามันท่าดูทำไมเช็ดทำไมเช็ดอ่ะแม่ แล้วกูโลชั่นเนี่ยหรือผิดตาบ่เนาะใช่มั้ยคือว่าถ้ากิริตาแล้วบ่ฮู้เออเพราะฉะนั้นถึงซาซานี่ซาลงมาอยากอุทมิเช็ดซาลงมาอ่ะไอ้รอซาลุไม่ย่าได้ซาก็นี่ภิแล้วซาลุย่าได้ถึงไม่ผิดตาอ๋อคือเนาะเพียงอาเช่มาพอหลุอดีตเนี่ยบ่เนาะใช่มั้ยเอ้อถึงไม่ผิดเอาเช่มาบ่ซาดีได้ซาลงมาย่าได้บ่เว้ยเนี่ยหลุ ตู้อดีตเนี่ยไอ้ลูกชะตาเสียก็ไอ้ชะตาลุกช้าแล้วลุกออกไปตะมาไอ้ลูกลุกออกอ่ะฮะก็ไม่เปล่าครับไม่เปล่าพอลุกเลยเสร็จแล้วตู้กิริตามาบ่ป่าล่ะตะมากาสระกิริตาจะผิดเลยอย่ามากันมั้ยตะมากิริตาสระก็เอ๊ะเค้าเรียกเลยกิริตาที่ผิดอะไรเว้ยตีบาได้หรอตะมากิริตาสระไปแล้วเสร็จกูซ้ําเกยอย่า ซาจิไลดาตามนี้นะซาจิไลดาดาถ่าได้ขนาดแล้วเอ้ามีโอ้เว้ยใช่มันโดนจุ๊ดว่ะเออเอ้ามีโอ้ได้ขนาดแล้วกะลุกไปอยู่เสร็จแล้วเอ้าเหรอกิริตาไขสิลุลุดาเอ้ากิริตาไขสิลุลุดาผิดแต่ด้วยไอ้ลุดาก็ตะมาโหก็กิริยาโหก็กิริตามาไปลุดาเหรอกิริยาอืม เออเด็กแกไม่รู้ว่าเรื่องอะไรเนาะแล้วส่วนคนโยกิริยาเวสวยน่ารักว่าตะกายะลงไปเจอแล้วตะกายะตมาดิฐิตะกายะเวตะกายะตะกายะคือมันอันนี้นี่ลุกแต่หัวเราตะกายะตมาดิฐิเออกูรู้ว่าเราไม่สาดิฐิอะไรตะกายะเวตมาดิฐิอะไรตะกายะเวตะกายะตมาดิฐิหลุมันย้าผู้ล่ะเว แต่ก็ไม่สาธิตที่หลัวเจ้าเจ้าเนี่ยแต่ก็อาตมาไม่ได้ถึงเจ้าเจ้าแต่ก็อาตมาไม่ได้ถึงเจ้าเจ้าเนี่ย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 แต่ก็อาตมาไม่ได้ถึ
ဟုတ်တက္ကရာလို့ပြောတာအဲ့ဒီတက္ကရာဟာကိလေသာကြောင့်ဖြစ်တဲ့တက္ကရာကိုယ်ရဲ့အဖြစ်လားကိလေသာကြောင့်မဟုတ်ပဲနဲ့သူ့ရဲ့အကြောင်းကျိုးရလုံးတဲ့နဲ့အတိုင်းထားမလို့
lâu lại lâu một lúc phía đẹp phía lá ấy cháu chú cháu đã lâu đi à mà thì đại lâu mà về lúc đi bị lâu lại đã suy ra rồi đã gai à vậy ấy đã gai à ta mà đi thì đã gai à vậy ô để thế cái lâu à qua này ở lúc nhiều lúc phía cái buổi hào ta ya này thì bọn nó ta ya này rồi cho ở là cái lịch đã phía nào đó ấy cái lịch đã ya qua này mà lâu phải cố mà đi tại đó luôn lâu đã suy ra rồi, ở đây là tay gai rồi, tay gai à vậy nó, ở đâu là nó, mà lâu phải bận đi tại lâu cố lâu lại đã suy ra rồi, tay gai rồi, tay gai à, ấy tay gai à rồi, mà lâu phải bận đi tại đây xây thà ya này rồi lâu đã phải để rồi, ấy thì tay gai à rồi bây giờ thì tay gai à, bây giờ thì tay gai rồi, miếng má này bọn nó, miếng má rồi à rồi, cái này kí lì ta rồi à rồi. Lúc xin lô cô lâu đã. Mẹ bà vậy. Ở đây. Chỉ lì tà mẹ mô khai yên. Bé mẹ hòa rộng tùa rộ nàn đề á vậy sợ. Chỉ lì tà thế mà dù đề á mà bảo. Dù đề á mà bảo đấy khá giả rộ. Sĩ thả nha lì. Sĩ thị chua đi trô gà nì á rộ. Bà lô à. Thô chi nì á rộ thả rìa. Thả rìa chỉ lì tà rì vậy mô là. Sĩ thị chú nì á rộ. Sĩ thị tí chú nì á rộ thả rìa. Thế thì sĩ thật đi với sư đấy khá giả rồi. Lâu áp sĩ lưu chọn nha là, thô tháp sĩ lưu chọn nha là, mạng áp sĩ lưu chọn nha là, ở rõ đế thi phí lưu chọn nha là, ít tạm sĩ áp sĩ lưu chọn nha là, quý sĩ kí sạp sĩ lưu chọn nha là, chi nè nà vô nọ. Ồ, ế rà rìa kí lì tà rì vè. Ế rì kú tà rò kí lì tà sê pháp sĩ đề. Ý hà rì tà khu mà bà vè nè. Sika ni biro taro loa ma ngaro ika ro sao ma. E ngaro tumi uwa ro teya ma. Hode ma lo. Lutin lo thai ta hode. Taro ma loa ima pshib aogu. Lutin ne ya pshib te dwe. Lutin jara gili ta mpa uli. Lao lo lo ka yara. Lao ji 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 lo lo. Gili ta mpa uli. Lutin lo lo ta sui ngaro wa na. Tumya tumya taro lo po niya. Era nyeta sin jin niya. Mereka sini ni ada aku mau bawa duit. Tapi kalau lu deh nasi, lu gua lu mau mula. Umur baru gua di kalau manlian ni, baru jadi ulara sih. Ciri lara mau lewe, macam bibi lo kanga bilara mula. Tapi semua saya kasi bilara. Tadi lu siamu mula. Kalau dua rado dihubo no. Eh, baru lulus syara tu, baru di muiya, tuarai muiya, di pisi syara tu, macam tu. Oh, dah lor, dia ada mana dah jauh, dia ada mana hobi orang tu, sokap tu, sahaja siapa pun lah. Kalau kita dah lulus dan lulus hai ni dah hamlo, baru lulus dah lulus lulus ni, tak kiri tak mau. Umur di mana boleh kama, apa lah? Eh, di mana dia ni dia nak kare. ชิจาเจจาเอเจ้าเนี่ยลูกสาวจ้ามาใช่ไหมไอ้ดูชิลูกมึงก็ตัวยังมาลูกสาวเราเนาะใช่ไหมไอ้สิเนาะวันนี้สาธุลาเกเรก้าลูกชายเราเนี่ยงานมันมุดตัวยังลูกดอลลูกผิวงานที่ดูเต็กุดด้วยเจ้างานที่ดูนั่นแหละชิคุเลชิเชนเนาะรู้ไหมเนาะใช่ไหมไอ้ลูกมีอุเนี่ยตัวอะไรจ้าลูกชายเราเนาะลูกชายเราบ่เนาะใช่ไหมไอ้ลูกชายเรา มาลูกชายเราคิดดีตาเนี่ยลูกชายเราพี่เด็ดเลยไอ้ตัวนี้เด็กกูอยากแต่งงานเลยกูว่าเราโกเดียทำไมกิจการเนี่ยตอนเจ็บตอนได้ลูกตัวยามาสุราเลยแต่แกตัวเนี่ยเล่นแต่งงานไปหมดละไอ้ลูกเนี่ยกูชิดดูเนี่ยดูดูมั่วไอ้ชิดาใจด่าเจ้าเนี่ยกูน่าพี่อันนี้เลยไอ้พี่อันเจ็ดดีกูว่าเดี๋ยวติดกูจีเจนเลยกูว่าดูโคจิตาโอ้โหดูมาละติดกูจีเจนเนี่ยด้วยตัวราสุราเนาะ ถ้าสุนทรกิริยาติดตัวเราบ่ถ้าสุนทรกิริยาติดตัวเราได้ใครอ่ะไม่ใช่ได้ใครอ่ะล่ะตามาได้ใครอ่ะล่ะตามาได้ใครอ่ะล่ะชี้ดูว่าเบี้ยวกี่จ้าวเบี้ยวกี่จ้าวเขาเจ๋งเกิดตามาสุราเราสุขชาติเนี่ยสุขชาติได้เด่นตัวเจ้าตัวได้เด่นได้ตัวราชิดเด่นด้วยกันเนาะตามาได้ใครอ่ะแล้วตัวกูตัวเจ้าเนี่ยตามาตัวยาลุนี้กูไม่เอา Saya dia tak ni apa cerita tu, diulalai dah le, tak kaya apa pun, tak kaya apa pun lo, tu, tu aku tu aja ni le,
So we don't care. Do say they have a gilidari at Tate, I say no. A Tare gilidau, Jobu, we were pitted, the guy up pitted. A the guy out of Misa the guy out, no. The Misa dated the guy out, no. A quarrel about the guy out. Misa dated the guy out, so that senior made a copy man. Okay. A Misa dated the guy out, oh. Look up your mess, Ali of your way. Any Misa dated the guy out. ดูดูสิว่าวิบากผิดประมาณเนี่ยวิบากผิดว่าวิบากผิดตัวอะไรกันจ้ะไอ้วิบากอ่ะแหละเว้ยไม่ทาเดทที่ตะกายาวิบากจิผิดเนี่ยเหรอเนี่ยครับไอ้ลูกผิดนี่ได้ขนาดจ้ะรอไอ้วิบากอ่ะไอ้เนี่ยยัดนี่มาแล้วสมัยยัดปุ๊บตัวนี้ไปแล้วนอกถ้าตะคาแล้วโหอายุตะคู่ตุ้ยลูกศีทาล่ะแล้วผิดปุ๊บตัวเราเนาะทาล่ะไม่ผิดได้ขนาดจ้ะรอดูมาทุกข์มันผิดปุ๊บเลย มาแล้วทุกข์ผิดเตทุกข์ผิดเตสว่าดิโอ้ตะบี้เอากูปัดจ๋าว่าหลุเปียวเออใช่มั้ยตัวย้ายหลุนาได้ทุกข์เปียวเนี่ยไม่ดูอีนุ้ยเด้อต่ายแลหลุปูเด้ทุกข์เปียวเนี่ยทุกข์จะไม่ดูเอาเนาะใช่มั้ยเอลุโมวะเนี่ยมีแก่ไก่มีหลุปูเด้ทุกข์เปียวเนี่ยไม่เข้ากูบาทุกข์เหรอเนาะอริยะทุกข์เปียวจ๋าเนาะใช่มั้ย อริยะทุกข์ပြောတာဘာทุกข์ရောလဲရက်လို့မရ။ကံလုတ်ပြီဆိုရင်ရက်လို့မရ။ကံလုတ်ပြီဆိုရင်ကံနဲ့အတူတူတခါလေအကြီးချင်းမျိုးပေါ့နော်။တမန်။ကံနဲ့အတူတူဖြစ်တဲ့အကြီးချင်းမျိုးတော့ဥပ္ပတ္တိပါလေ။နောက်ဖြစ်တဲ့စိတ်တွေပါဆွဲကုန်တာမဟုတ်လား။အဲ့လိုဖြစ်တဲ့အတွက်အဲ့ဒီဝိပ္ပမဖြစ်အောင်သူကတားလို့မရ။ ดาลุเยดาลุเยดาลุเยผิดตาโอ้นะสติแกวิบัติผิดไปเลยนะไอ้ตัวเราไอ้วิบัติเนี่ยไปไปดูเนเน่တော့ล่ะบ่ตะมอ๋อไอ้วิบัติเนี่ยเว้ยเนี่ยล่ะไอ้วิบัติชื่อนี่ตะเหมี่ยไอ้วิบัติชื่อนี่ตะเหมี่ยทีတော့อายุนี่แล้วเว้ยหลุอ่ะတော့ตุ่ยเนี่ยอ่ะล่ะตุ่ยเนี่ยมาเย็นเสียฤาฤาเลยเว้ยปองเนี่ยไม่ใช่ไม่ทาลุไม่เอาย้ายเสียฤาเลย น่าไปทาลงไม่เอาเลยเออตุ๊กตาดูโหเมียนดีจ้าเนี่ยไอ้หลุမျိုးหลุขึ้นเนี่ยครับตู้เนี่ยที่วิบัติโหถ่าล่ะเสียใจเนี่ยอายุผิดแต่หาโหเมียนมีส่วนเพียงๆได้มั้ยจ้าบีส่วนเพียงๆเมียนน่ะတော့ချက်ချင်းเมียนน่ะละเพียงๆมั้ยเตยะช้าบีมาเมียนน่ะละเพียงๆตะละช้าบีมาเมียนน่ะละเพียงๆตะนิช้าบีมาเมียนน่ะละเพียงๆมั้ยจ้าล่ะดิโหลเว้ยเลย เจ๊เจ๊เลยเว้ยเปลี่ยนจริงๆเลยนะเจ๊ไอ้นี่อายุเนี่ยตุ้ยเนี่ยเจ๊เจ๊ไอ้นี่อายุเนี่ยตุ้ยนะไอ้กันหลุดตรงอ่ะอายุမျိုးดาตะลาช้าไปมาเปลี่ยนเลยสว่าတော့ญาณเนาะใช่มั้ยเตช้าอยู่ดาลาช้าไปมาเปลี่ยนเอ้ไอ้เปลี่ยนเนี่ยด้วยดีวุฒิก็ท่าละใช่มั้ยไอ้กิเลสตามาบอกกันเว้ยดีวุฒิก็เนี่ยดีใดใดชื่อเนี่ยเลยอ๋อวุฒิก็ไปท่าไล่ท่าไอ้เราถึงสู้ไม่ซะโอเคเออสู้ไม่ได้ตัวชื่
အဲအဲ့တော့ဒီဥပ္ပကဒီဥပ္ပကိုလူထမ်းထားတယ်တကယ်တော့ကိုလှုပ်တဲ့ဟာကြီးကလွန်တာလေမှန်ပါဦးမြောက်ဓာတ်တစ်ခုတ်တတ်လိုက်တယ်လုံးလာတော့လုံးလာတယ်အဲ့ဓာတ်တစ်ခုတ်တတ်လိုက်တယ်သို့မဟုတ်သူမြောက်ဆဲပြလိုက်တယ်ဒါလည်းလွန်တာပဲလွန်တာအဲ့သူမြောက်ခိုးယူလိုက်တယ်ဒါလည်းလွန်တာပဲမဟုတ်လားဘာဖြစ်လို့လဲဆိုရင်သူမြောက်ပေးစရာမဟုတ်ဘဲနဲ့ပေးချင်ကိုယ့်ကိုပေးချင်လို့ပေးလိုက်တယ်ဒါလည်းလွန်တာပဲမဟုတ်လားအဲ့လိုမျိုးလို့လွန်တဲ့ဟာကိုအကြောင်းမဟုတ်တဲ့လမ်းကြောင်းမဟုတ်တဲ့ဟာကိုလွန်တယ်လို့ပြောတာနော်အညာမဟုတ်တယ်ဆိုပေးစင်ပေးတတ်တယ်ဆိုပေးရမှာပေါ့ယူစစ်ယူတတ်တယ်ဆိုယူရမှာပေါ့ဟုတ်တော့လားเนาะအဲ့လိုမျိုးလိုယူစစ်ယူတတ်လို့ယူတာမဟုတ်ဘဲနဲ့ဦးကိုလိုချင်လို့ကိုယူလိုက်တာလို့ဆိုရင်တော့ဒါကဖြစ်ပါရင်ဟုတ်လားတင်ပါလုံးပါပေါ့အဲ့ဒီကံဖြစ်သွားပြီဆိုရင်အဲ့ဒီကံဖြစ်လို့
ဖျားဒုံဟာကိုကလည်းပဲနည်းနည်းခက်ခဲပါလေကတော့အဲအဲ့လိုခက်ခဲအဲ့ဒီအခက်ခဲကြီးကဝိပက်ဖြစ်နေဟောကိုကျော်ပြင်နေတော့ကိုကမြဲခက်ခဲနေတော့တဲ့ခက်ခဲမှတော့မသိနေဘူးကခက်ခဲမှမသိဘူးလေခက်ခဲသူကြီးဖြစ်နေတာအဲ့ခက်ခဲသူကြီးဖြစ်နေတာဘာဖြစ်လဲဆိုလို့သူအဲ့ခက်ခဲသူကြီးတိုင်ပြပြီးဒေသွားပါလားဆင်တော့ဒေပါဘူးနောက်ထပ်အဲ့ဒီခက်ခဲသူဖြစ်နေတဲ့လူကြီးပါရှိတဲ့စိတ်ကအာယုန်တစ်ခုနဲ့တွေ့လိုက်အဲ့ခက်ခဲတဲ့သူ့ခက်ခဲစေနိုင်တဲ့အာယုန်နဲ့တွေ့လိုက်အဲ့ကောင်ထလာထလာတဲ့ခါကျအဲ့ထလာရရလဲတိတိတိရက်တည်နေလို့မရဘူးစိတ်ကတော့ထနေပြီဆိုတော့ဒါကြီးတော့ဖြစ်မလုဖဲနေလို့ကိုဖြစ်ကုန်ဖြစ်ဘူးပါဆိုပြီးတော့မလုဖဲကိုမနေနိုင်တဲ့ခါကျထလုံတဲ့ခါကျဟောတံပြန်ဖြစ်ပြန်ရောအဲ့တော့ဒီကံကျက်ချာချာလဲနေတာလူကိုလေရစ်ပတ်နေတာပဲဒီဘာနေပြီဆိုတော့ဒီသူကတော့ဘယ်လိုလုပ်ပြီးလူကောင်းပြန်ဖြစ်လို့ရပါလဲမလွန်ဘူးဟုတ်တယ်ဘာမှမလွန်ကျူးတဲ့မမာရင်းတဲ့လူဖြစ်လို့မရဘူးလို့ဆိုတော့အဲ့ဒါဒုက္ခဖြစ်ဘူးလားဖြစ်တာပါဘူးအဲ့ဒုက္ခခုနခံစားချက်ဒုက္ခလို့တွေ့ရလားတွေ့တယ်မတွေ့တော့လက်ကိုတတ်တခြားနေရကြီးကနာတာပေါ့နော်အဲ့ဒီကတော့နာတယ်လို့မသိဘူးဘာလို့ဆိုတော့ကိုယ်သူများကိုဆဲပြလိုက်ရည်တတ်သွားတော့ဟုတ်လားမနာဘူးတော့ကိုယ့်ကိုယ်ကိုမနာဘူးတော့မနာဘူးဆိုရင်လို့တကယ်တော့ဆဲပြလိုက်တဲ့အတွက်အဲ့ဆဲရတာကိုတွားနေပြီရည်တတ်တယ်နော်ဒီလိုဆဲပြလိုက်တာပဲခေါင်းတယ်ကွာဟုတ်တော့အဲ့ရည်တတ်တာကြီးကတကယ်တော့ကိုယ်ကသာရည်တတ်နေတာသူများတက်တွေကကြတော့ဟာဒီလိုတော့ဆဲတဲ့လူပဲချုပ်ချသွားပြီနော်ချုပ်ချသွားတကယ်ဆဲခံရတဲ့သူကကြတော့အဲ့လိုရှုံ့ချရုံလောက်မကပဲနဲ့ငါဆဲတဲ့သူတော့သူ့ကိုငါပြန်ပြီးတော့ဘယ်လိုမှမလုံနိုင်ပေမဲ့မှတ်ထားပဲသူကလည်းမှတ်ထားတော့မဟုတ်လားမှတ်ထားပြီးသူကလားတီးသူ့ကိုတော့ဖြစ်ငါတို့မပေါင်းနိုင်ဘူးကွာငါဆဲထားတဲ့သူဖြစ်မှာပဲမဟုတ်လားဖြစ်ပါဒါဆိုရင်လည်းသူ့အဲ့ဒီသူတော့ရှုံ့သွားပြီဟုတ်တော့လားဆဲတဲ့လူကကဘာဖြစ်စေတော့ဆိုရင်ပျက်စီးမှုဖြစ်ကြမှာလားသူနဲ့ကိုယ်နဲ့စီကံလုံးပြီးပေါင်းတဲ့နေရာနေပြီးတော့ဘုရားဆဲပြလိုက်တယ်လို့ဆိုရင်သူကတော့ကိုယ်မပေါင်းချင်တော့ဘူးပြတ်သွားပြီမဟုတ်လားအဲ့ဒီအပြက်ကြီးကကိုကတော့အပြက်ကြီးလို့ပြောတာဘုရားဆဲလိုက်ရတဲ့အတွက်ကတော့ကိနတ်သွားတာဟုတ်လားရည်တတ်သွားတယ်ဆိုတော့အဲ့ဒီရည်တတ်တာကြီးကိုလည်းသူကောင်းသွားသလားလို့ပဲသူအဲ့ဒီအဆဲဝိဘတ်တင်ပဲတော့ဆဲကံအဆဲကိလေသာထားပဲနောက်ထပ်ဒီအဆဲမျိုးကိုလည်းပဲထပ်ဆဲဦးမယ်ဆိုနောက်ထပ်အဲ့ဒီလူနဲ့ဒီဆဲတဲ့ကိုနဲ့ကိုဝဲခွာအောင်ပဲအဲ့ဒီအပြည့်တွေပဲမဟုတ်လားဒီအပြည့်တွေဖြစ်နေတာကဲဒုက္ခလားဒုက္ခလားဒုက္ခဟုတ်အဲ့ဒါအဲ့လိုမျိုးဒုက္ခပါအရိယဒုက္ခလေအရိယဒုက္ခကဘယ်လိုမှဟိုထောင်ထဲဖမ်းချုပ်ထားလို့ခြင်းရတာမျိုးလို့လည်းမဟုတ်ဘူးဟုတ်နော်အဲ့လိုတခါတဲ့အစားအစာသုခဝါယူစားလဲရလို့ခြင်းရတာမျိုးလည်းမဟုတ်ဘူးရိုက်ခံလို့ခြင်းရတာမျိုးလည်းမဟုတ်ဘူးဟုတ်နော်တခြားဝေဒနာတွေထအောင်လုပ်လို့ဝေဒနာတွေထလုံလို့မခံနိုင်ပြီးတော့ခြင်းရနေတာလည်းမဟုတ်ဘူးဟုတ်နော်လုံးဝဆင်းရဲမှမသိတဲ့ဆင်းရဲကြီး။ဟုတ်ပါဘူး။ဘုရားအဲ့ဒါပြောတာပေါ့။သူ့စီကိုဘောတဘကြီးတယောက်ကနေလာပေးတယ်။ရှင်ဘုရားပြေးပြီးတော့ဖြစ်တယ်ဆိုတာရှင်ဘုရားယူတလားဘုရား။ငါဘုရားအဲ့လိုမျိုးလုံးပြောဘူး။ပြေးပြီးတော့ဖြစ်တယ်ဆိုတဲ့စကားမျိုးငါမပြောပါဘူးဆိုတော့။ဟာရှင်ဘုရားနဲ့တူရတယ်တူတာပဲလို့ပြောတာပေါ့နော်။ဟုတ်ပါဘူး။ဘယ်လိုတူလို့လဲပေါ့။တူတော့လေအဲ့တည်းပဲဘုရားမယူဘူးပေါ့။แต่ถ้าพยาบไปอ่ะสุดสุดตีนี่ก็ไม่ผิดพูสุดาเนี่ยชิยะอยู่ตราพยาอ่ะไอ้นี่หนูบอกกูบอกอยู่แล้วแหละไอ้หลูมาเว้ยพยาดูโนเนี่ยชิยะจะตูดาเว้ยลูกที่ปรวัจีอ่ะเปลี่ยนบอกอ่ะเนาะไอ้หลูเนี่ยพยาไม่บอกได้สึกาเซกวนลงไม่ปิอยู่တော့พยาไม่บอกหลูบอกไล่ได้ค่ะดูแล้วแหละอะไรไม่บอกอูพยาดูสิเนี่ยดูแล้วเนี่ยอติญญาณเนี่ยသောဘုရားရဲ့အသိဉာဏ်နဲ့အရောဖြင့်ဒ
two ni lah macam ni ada, dua dah barai, pihak ni biola lah bawa. Biola, kalau pihak ni belum jam biola je. Elu suruh orang kemia, bayuwa bayulu sura ayuwa yuni dalilalu. Terlu biola itu bawa. Biola itu, aku tu le, papa bayulu biola biola. Najawa, bapa memilih ayu, memilih ayu itu lalu, tuh ngam iya kan, tuh dua tahun pelajaran. Ya, ya. Ya, sesuatu aja tu. Sesuatu ada kau di kau datang sekarang, biar biar juga, no. Jadi ada hujan malu lalu ni ada umur. Ada hujan malu lalu ni ada umur. Ya, biar. Tapi orang luri hari terkau, beti wahu. Oh no, pernah luda itu kan, mesti wajib apa lah luda biang luda no, di area itu kau lah no, itu kau mesti wau le, oh dah wau, tu mian kure luda, tu itu kau pih terasa no, tu yara itu dah umat, tu kau pih dah luda biang mana no, tengah orang yara meyara ini batal luda, tu mian membeli ni, tu mian haji le, so tu lubia kau pih bimola, siapa kah di luda? Tahun ni tahun yang lele, no. Tengah. Tengah lu mendilu, meja khusus le. Lu biar dia dua garu tu dorogu, tu kukan le tuan sebicara. Tengah lu, eh sebicara ni le tema. Kau jual lu di le sana, kau rapi susah ramah, no. Tengah. Dia susah ramah, bukan? Dia susah dia yang aku bicara, bukan? Dia bersuah le. Tuah ni bila aku, kami sih korang dua awal lu dia masuk usaha, dia masuk lu mulu abis bermakan ya le, wah korang ya lo, aku makan ni ni, tiada mana ni mana, tapi lo, eh lu mulu korang le, apa tangku lu jenis ini, kita bila tak jual ni lu mulu, tu korang so kiri tajam korang mula, okay, kiri tajam korang so, eh korang hanga le. Kalau jure kili dahi, dahle kili dah, no. Oh, si tajuara, no. Tajuara kili dah, no. Aku lo, eh, tajuara, dah tiup polai dekha jen, lo jure kili dah, siapa, no. Dah kili dah, no. Kili dah, no. Eh, lo jure kili dah, ni biro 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 si, no. Oh, ide kili dah, siapa. Hujah kili dah, siapa. Oh, no. Lemah. Eh, lo, hujah kili dah, lewe. Ah, kalau macam sih cuma tu kan, dah itu ada siapa sih dalam ni lumia. Nah, diubah kali we, upah hari ubah kiri dah leh we, eh begini asal, kau kau pilih ni mana orang tu? Tu pun dah tak, eh lu kuzia ayu, dek kau ni kan dua jam istirahat lah, dua jam itu kucing ni sih dia dah tak. Oh, eh tak lah, leh tak lagi kiri tak sih dah leh mula. Gili dah serang gua, si piat ni dia si lu biar apa no, si piat jibo biar, si kau sama aku buat no, si piat siya, eh gili dah taro le, si piat si piat eh, bni ku bni dah nau tu ada kah lu mau nevi, orang nau naga ni tu ni ya bi mau dulu eh, orang gili dah di lu kau ni o, kuha kuhu, ya kuhu jahai udah kuha tu ina kuhu le. Eh lu mula lu kiri tadi ya mau naik aja, mau kau yang ada kata, kurang le, eh kurang, hari setaji ada kata, abjad ji mubin lu lagi dapat mula, nanti abjad aku pel terlebih lagi, terlebih lagi dah kata, eh kurang le bi dua bilu saja kau, eh jangan kau biar nak apa kita seti, yudi yudi apa le no, seti atau yudi apa le, kau wira di pilih dia, eh wira dia le tuan. Ada gili dah, gili dah betul, ini betul. Ada, tu mah digili dah culu ya lah. Ya. Ini gili dah lewe, jagaau, jagaau tu lulu ya. Lulu, lulu. Tare gili dah le, oh ngarom taro wau kuah lulu ya. Ya. Lunjure gili dah jauh le, ngarom lunjuro wau kuah lulu. Lulu le. Lulu ya, eri ani kuah ku terlu ya. Terlu ya ulu seno, ul. Di korai itu, sorai itu sahaja. Luar ni di dalam itu sendiri, orang sudah mampu dapat kau. Oh no. Kenapa? Umaru kemarau, bercuit dia juga. Kemarau,
်တရားတို့ရဲ့ဟုတ်တယ်ဆိုတဲ့ပစ္စည်းလေးကိုသူလက်မဲ့မောပြီးတကလားတရားတို့မသိတော့ဘူးတဲ့သူယူထားတယ်ဆိုတော့ယူထားပြီးတော့တရားတို့ကသိတယ်ဆိုရင်ရတော့သူဖယ်ပြပါမလားဟုတ်ပါမှာအာဒီကောင်တို့လာစီလုံးကြိုက်တော့ဟိဆိုတော့တော့မလာဝော့အောင်ကိုပြောရင်လည်းပြောတော့မယ်ထောင်းရင်လည်းချတော့မယ်တိုက်ပြီးတော့ပေါ့နော်အဲ့သူလူပြဖြစ်တဲ့အတွက်သူအပြစ်ရမှာပဲအပြစ်ရမှာပဲမတိသေးလို့မလို့တော့သူ့ဒါအပြစ်ပေးသူရဲ့ကိုယ်နဲ့ကွဲသွားတာပြောတော့လို့မရဘူးပေါ့နော်မရပြမလို့လည်းဒါသူကတော့ကွဲနေပြီသားဟုတ်တော့เนาะအဲ့လိုဆိုရင်ပတိလေးလို့တာမခွဲတာတိပြီဆိုရင်ခွဲပါမယ်မဟုတ်လားအဲ့ဆိုအပြည့်ကြီးဖြစ်နေတာတော့ဒီကြပြီဆိုဒီအပြည့်ကြီးကပြုတ်ပြီးတဲ့နောက်ကြလဲအိတ်နေတယ်အိတ်နေရတယ်နောက်ထပ်ပြည့်စရာအာယုတခုကိုတွေ့ရမယ်ဆိုရင်တခါထပြန်တယ်ဟုတ်တော့เนาะတခါပြီးတော့ပြန်ထတဲ့အခါကျတော့လဲမနေနိုင်လို့မဟုတ်လို့ဟောဒီတခါထပြီးတော့အပြည့်လုံကောင်ကိုလှုပ်လိုက်ပြန်တယ်ဆိုတော့ဒီသူကလူပြည့်ဖြစ်နေပြီလေလူရဖြစ်နေပြီဆိုရင်အဲ့လူရဖြစ်တာပူသလားဆိုလည်းမပူနာသလားဆိုလည်းမနာဘူးအေးသလားဆိုလည်းမအေးဟုတ်တယ်နော်အဲ့ဒါပြောလို့ဆိုတော့ A level A ဘူးလည်းမပူနာလည်းမနာဘူးဟုတ်လားကောင်းလည်းမကောင်းဘူးအဲ့ဒါကိုဖြစ်ပြမှာလို့လေသူ့ဒီမှာအဲ့ဒါကြီးကတော့ကြောက်လို့ရရလားမရဘူးကြောက်လို့မရဘူးလို့ဆိုတာဒုက္ခပဲအဲ့ဒုက္ခကိုဘယ်သူသိတယ်ဘယ်သူမှမသိဘူးဘယ်သူမှမသိရဆိုတော့ပြားနေပြီးတော့အဲ့ဒီပရမတ်ကြီးကိုပြောတယ်။ဟုတ်ရှင်ပြားတို့ဆင်းတော့ရှင်ပြားတော့အဲ့လိုမယူဘူးလားပေါ့။ဘာယူမှမယူဘူးလို့ဆိုရဲအယူကိုရှင်ပြားတော့မယူဘူးလားလို့ပရမတ်ကပြားမေးတော့သူ့ကိုဆူဆွဲပြီလေ။မင်းကဘာယူမှမယူတဲ့အယူကိုယူတာလားလို့ဝေးတဲ့ခါကျတော့သူ့စိတ်ဆိုးသွားတဲ့ခါကျနောက်တစ်ခေါက်တော့ပြားမဖြေတော့ဘူး။ဟုတ်နော်။အဲ့လိုပဲယူပါတယ်လို့ပြောရင်တော့လည်းအယူကင်းတာမဟုတ်ဘူးပေါ့တမန်ဟုတ်တယ်မလားနော်တမန်အဲ့လိုဆိုတော့အယူကင်းတာမဟုတ်တဲ့အတွက်သူတို့ပြန်လည်းမဖြေဘူးပြန်မဖြေဘဲနဲ့စိတ်ဆိုးပြီးနောက်ကြတော့အရှင်မရတော့ဘာယူရယူနေလဲလို့ဆိုတာမျိုးမေးတော့မဟုတ်လားတမန်ဘာယူမှမယူသူမဟုတ်ရင်ယူတဲ့ဟာကိုရှင်ပြန်ပြန်စားမှဆိုတဲ့ဟာမျိုးပေါ့ဗျာတမန်အဲ့လိုပြောလိုက်တော့ခင်ဗျားသူယူတဲ့ဟာကိုပြတော့ပြတော့ဟိုဟာတွေကမယူတာဒီဘီနောက်ဖြစ်တယ်လို့ဒီဘီနောက်မဖြစ်ဘူးလို့ဆိုတော့အချက်ဆက်ချက်ကိုတော့သူမယူတာလေ။ဒီဟာကိုသူယူတယ်။ဘာလို့ဟိုဆက်ချက်မယူတာလို့ဆိုတော့ဒီယူနဲ့မတူတဲ့ကြောင်းပြန်ဖြစ်နေလို့ဟုတ်လားဒီယူယူပြီးအရိယာယူယူပြီးလို့ဆိုရခါကြဟိုယူမယူတော့ဘူးလား။တမန်အရိယာယူကတမန်ယူပဲ။တမန်ပြ။ဟိုယူတွေကတော့ပါရနေတဲ့ပိစာယူအပြည့်ယူပေါ့နော်ဒီယူကအတီယူပဲအပြည့်ယူမဟုတ်ဘူးလေတမအဲ့တော့ဒီအတီယူကဘာပဲလို့ပြောလိုက်ရဆင်တော့လူတွေတဲ့ဒုက္ခကိုမသိဘူးတဲ့ဘာလို့ပြောတဲ့ဒုက္ခကိုမသိဘူးတဲ့မသိတဲ့အတွက်သူတို့ကဒုက္ခနဲ့မထွက်နိုင်ဘူးတဲ့အဲ့တော့ဒုက္ခဆိုတာဘယ်လိုဟာဆိုတာပြောဒီအတရားလဲတဲ့ဟာကိုဒုက္ခလို့ပြောတာနော်တမအဲ့တန်တရားလဲတဲ့ဒုက္ခကိုဒေဘုံတွေကလည်းအမျိုးမျိုးလဲပါပေါ့နော်ဘာလို့ဆိုတော့ဒီကံကျူးလွန်ရင်ပြတ်တယ်လို့ဆိုပြောတယ်မဟုတ်လားတမဘယ်လိုပြတ်တော့လို့ဆိုရင်တော့သူငရဲလို့လည်းပြတ်ချင်ပြတ်မယ်တမပိဋ္ဌာလို့လည်းပြတ်ချင်ပြတ်မယ်ဟုတ်နော်တမဒိဋ္ဌာလို့လည်းပြတ်ချင်ပြတ်မယ်ဟုတ်တော့တမအဲ့လိုနဲ့ပါလဲပိဋ္ဌာလို့ငရဲလို့ဒိဋ္ဌာအတူတကယ်လို့လည်းပြတ်ချင်ပြတ်မယ်နတ်ဒီဝါလိုလဲပြည့်ချင်ပြမယ်ယမဘာလိုလဲပြည့်ချင်ပြမယ်တုံးတယ်မဒီ30တဘုံအဲ့ဒီ30တဘုံကတကယ်တော့အပြတ်ဘုံအပြတ်ဘုံတမဟုတ်ပါတော့တမအပြတ်ဘုံနေစားတွေကိုငယ်တော့စတဲ့တော့အတိအကျပေးလိုက်တဲ့ဘုံညာပြောတဲ့စကားကိုပြောရမယ်ဒီနတ်ပြည်ကနတ်တရားတဲ့အသက်ရှိတယ်လို့ကပြောတာတဲ့သမင်းစားကြီးက7နာရီတည်တည်ဆိုရင်ဟုတ်နော်သူစတဲ့နိုင်အတီးဒီမစားရင်မေးရတယ်ကဲလူရနော်ဒါသူရဲ့နတ်စားစာကိုနတ်တုတ်တာပြောရမလားလို့တိတ်ကောင်းတာတယ်တိတ်ကိုလည်းအကျိုးများတာတယ်လို့ပြောရမလားကဲသူ့ဆရာဘုံညာပြောတယ်ငါစားလို့မကောင်းဘူးပဲညရလို့ရှိရင်ငါကြီးတွေကလာတာกว่าတယ်ငါရှိသူတို့ပြေးသွားတဲ့ဟာလေးကို
ซาเลบาพะยาเลยนะเอ้อซาเลกูอ่ะหายาพี่ตัวละแล้วตุ๊ดาซะตี้อ่ะหายากาวน่ะเว้ยสุดะอธิเวยโหซ่องน่ะบ่เนาะครับโรตีถ่าตี้อ่ะหายากาวน่ะเว้ยสุดะสุดะสิซ้าจิซ้าซ้าบีน่ะแล้วถ้าซ้าจิโหไม่ซ้าหายังเลยเว้ยตึกกูอ่ะหายากาวน่ะเฟยเนาะจริงเบดีกูกาวมาเลยบ่เนาะจริงมาอยู่ตัวตามันทําไมดอกมาคนเนี่ยง่ะเซยง่ะ ดีอยู่เนาะใช่มั้ยลูกพี่มาไอ้ลูกไม่ตีไปมั้ยพอทับพี่มาတော့ทําไมซ้าจิ๋งกูไม่ซ้าเองเนาะตีอยู่ดิเนี่ยโหเนาะใช่มั้ยแล้วแต่ดอซะถอยเลยตีได้มั้ยเนี่ยโหเนาะกูตัวง่าไม่ช่องถ้าตั้วโหลางกูตุบไปเนี่ยกูง่าตั้วโหตรุสิลาเลยสรุปตีตาเนี่ยตรุอ่ะไปเนี่ยสรุปตะแกซะง่าโหช่องไปไล่ป่ะล่ะ เอ้าหลอမျိုးดอลลาร์เพียงตีได้เว้ยนัดเดียวบ่เนาะครับดาပြောสินเนาะอเป็ดดิก็อเป็ดดิเนี่ยเป็ดบ่จองပြောล่ะเนาะครับผู้รู้ล่ะครับเอ้อโหตริษาโนปิฏาโนตุรเกรุเนี่ยเป็ดบ่เนี่ยก็ทิช่าล่ะบ่เนาะครับตะเกร้อตริษาสระดีคุยคุยน้อฤทธิ์ก็ตริษาไม่ပြောล่ะบ่ฮู้ผู้รู้ล่ะครับเอ้อละกาก็မျိုးผิดลงบ่รู้ ตัวเดรซาเนี่ยตูลงตัวเดรซามาပြောတာပဲเนาะครับပိတ်တာဆိုတာတစီတရေတွေဆိုတာရှိတာပေါ့လားเนาะတစီတရေတွေဆိုတဲ့ဟာမျိုးတိတယ်လို့မျိုးလို့ဒါတွေအပြက်កောင်းကြီးတွေမဟုတ်လားအမအပြက်တွေအဲအဲ့လိုဖြစ်တဲ့အတွက်ဟောအဲ့ဒါเนี่ยတူတဲ့လုပ်ငန်းကိုလုပ်ရဲအဲ့လိုပြတ်တယ်ငရဲလို့ဆိုတာငရဲเนี่ยတူတဲ့လုပ်ငန်းကိုလုပ်ရဲငရဲပြတ်တယ်ကိုကသူများကိုဒါနှစ်ခုတ်တတ်ထားတယ်ဆိုလို့ရှိရင် ကိုယ်လည်းတို့ကဒါနှစ်ခုတ်ကြောင်ခုတ်ချင်ကြပါပဲမဟုတ်လားအမဒါကိုလုတ်တဲ့အပြက်ပေါ့ဗျာเนาะအဲ့တော့လူပြက်ပြက်တာကိုလုတ်တဲ့အတိုင်ပြက်သွားတာလို့ပြောမှာပေါ့เนาะအခုကိုယ်သက်သက်နဲ့ပြတ်တတ်တဲ့လူတွေဆိုတော့ PDF တွေကိုပါလေတို့ကတတ်တယ်လို့ဆိုလို့ရှိရင် PDF တွေကိုလည်းတို့ကလည်းတတ်တာပဲမဟုတ်လားအမ PDF တွေကိုတတ်တဲ့စစ်ကောင်စီက ก็เรียนนี่บาจะจ๋าแล้วปิริยะนี่เลยตัดตาไปหมดล่ะครับตัดเนี่ยงเยลุပြောออกมาบ่เนาะครับบาลุပြောอ่ะแล้วรู้สึกว่ากูลุ้ดตาเนี่ยตึกจ้างพี่တော့ตะพัดตัวปยุตตัวลุ้ดตาเสร็จแล้วก็จ๋ากูเลยว่าตรัวตึกจ้างพี่แล้วก็อึดตัวลุ้มมาไปหมดล่ะเมียจ้างจ้างเอ้าล่ะดางเยเพ็ดเป็ดตาปิฏาเพ็ดเป็ดตาตะเสลุหาပြောจ๋าบ่เนาะครับเป็ดนี่แหละเป็ดดิโอเค ดิษาမျိုးပြတ်တာဟိုတွေကြတော့လဲတော့အဲလုံးလုံးပုံလေးရဲ့အပြက်ပြက်နေထားလေးอ่ะပေါ့เนาะတမန်အဲအသူတကယ်လူပြတ်တာသူဆိုဖြစ်နေလဲဆိုရဟာမျိုးလို့အသူတကယ်လူပြတ်တာပေါ့เนาะတမန်နတ်လူပြတ်တာနတ်လူပြတ်တာဂျမားလူပြတ်တာတမန်လူပြတ်နတ်ကူပြတ်တယ်လို့ဘယ်သူသိတယ်မသိဘူးဂျမားကူပြတ်တယ်လို့ဘယ်သူသိလဲမသိဘူးအဲနတ်ကူပြတ်တာဆိုပြောကြတော့ ยูรู้ยัวเรียนนักกู้เกเรก็ไอ้กู้เกเรนักก็บ่าหน่ายอยู่แล้วใต้ไม่ติดอยู่เนี่ยเมียนเนาะซี้แหละไอ้นักก็เลยอืมบ่เลยโตสิเมียนเบี้ยอันเดียชื่อดอกไปสวยเมียนพ่อซานี่จะจ้าเนี่ยล่ะไม่มีเสียงซะเออยัวบัดเนี่ยล่ะเนี่ยแบบว่าอืมเงี้ยฮีดานี่แหละจ้าเนี่ยล่ะอืมเอาบ่เนาะตะมาแกตรุซื้อไอ้นักก็เลยจุตุเนี่ย แต่เราว่าไม่หมดล่ะตะมาตรงนั้นเนาะแกตูซินเนี่ยตูหาจุตุจุยจุตุเป้เอาล่ะเนาะจุตุแล้วซ้อมชอบไอ้หลูမျိုးน่ะหลูပြောတာမဟုတ်လားဟုတ်တယ်ไอ้หลูဆိုတော့လည်းပဲจุตุอ่ะလည်းသူများကိုไอ้หลูတခါတည်းဟိုเป้နေတာတော့กูนี้နေတာတော့လုတ်လို့ရှိရယ်ซ้อมชอบပေးတာကိုရတဲ့သူတွေကကိုယ်ကိုယ်ကိုယ်ပဲမဟုတ်လားတမန် ตัวเรียกโกกวยอ่ะဖြစ်တဲ့အတွက်ကိုကနတ်ဖြစ်တယ်လို့ပြောကြတယ်เนาะတမန်အဲ့လိုဖြစ်နေတဲ့အခါကျကိုကသူတို့ကတော့ကိုကိုသူတို့ကတော့ကိုကွယ်နေမှာတော့ဒါလည်းသူတို့ကတော့ကြွေးရမှာပေါ့လိုးနေဆိုငါပေးရမှာပေါ့တပြန်စောင်းရှောက်တာလည်းလိုးရပြန်သေးတော့မှာတမန်အဲ့လိုစောင်းရှောက်ရတဲ့လူဟာကဲသူချမ်းသာပါမလားမချမ်းသာဘူးဟောဒါဒုက္ခပဲเนาะတမန်ဒါနတ်လို့ရောက်တဲ့ဒုက္ခတမန် ဟုတ်ပြပါလို့ရောက်တဲ့ဒုက္ခလည်းဖြစ်ပြအောင်တော့မှာမဟုတ်လားတမန်အဲ 30 တဘုံလုံးဒါအကုန်လုံးရှင်းရည်တယ်လို့ဆိုတာလဲ
Do you play? No. A believer, a Sierra Ludia, no. That's where Sierra Ludiu, Odorano. The Basil Sierra Ludiu, Odorano. Elujetano. Edo, ain't that dope, Jamaro, a bearer, Surahariya. Pelupira, the Duca here, Pomana, Tilly. Oh, you look like that, Pomana. Oh, you look like that, Pomana, Tilly. Tanya Dukaripo. Erao, Dukalu, Biora, oh. You do the carre, ah, drop here, no, Hamajau, quip here, no, Hamajau, ne. You do a devil to get quit to appear, I did not do appear, I did never. A jansa sin, sin, and jarred to the mola. To a little drop it up, hold on, you may be a no. At the ghetto, a little mulo, pia by ego to a sin, a lieutenant. A yellow may would have my job if only a booby loud need out of Hodola, no? A lure the caratumia, the good jay poked a cany at Adoana. A ready solution, not a yajan at Yoramola. A yet in the other carriage, you look divide the yay near the horror. A lu mulu kazara, muma, see a lutena, no? A lubo where the tigar to care, a lup ship barbies here. ที่ตัวเราเสียเราทำอะไรไอ้ที่เสียจ้าเราเสียมันติดเสียเราเลยมันเที่ยวหัวละไอ้เสียวันนี้อาชีพเนี่ยนานเนี่ยเริ่มเชื่อผู้เขาดูละผู้เนี่ยเริ่มเชื่อผู้อีสิ่งเนี่ยเริ่มเชื่อผู้เขาดูละเนาะไอ้ลูกสาวจูเลียไอ้ที่เสียผมติดหัวเลยอย่าเบี้ยไอ้ลูกเรียนมันติดเลยไอ้ที่เสียมันจะเกิดเสียเลยว่าจูเลียจะสู้ชาวบ้านพี่ยาวหัวละ มีบุเรซเนาะมีโอดคาเรชาวมีรอเดินไล่แล้วมีดาวหมดละไอ้ลูกมีโอลูกสาวจุดดูดีมีดีทั้งท่าเลยจุดดูมาลองทั้งท่าเนาะแต่ก็ลูกดีมีโอมาดีเพื่ออะไรลูกจุดดูมีโอตากันเลยจุดดูเลยเป็นใครเวน่าเราพิจารณาตัวมาหมดละไอ้ลูกมีโอไอ้ที่ตัวข้าพี่นั่นเนี่ยสู้เป็นนี่ดูยาเสพติดดูวิเคราะห์ดูสาร คือเราไม่เจ้าบ่าวเพราะอะไรเนาะเพราะเราเนาะไอ้ที่เสียอ่ะกูจะแก้กูที่มันเสียอะไรบ้างล่ะเพราะว่าเราโมหูเราเจ้าดอกตัวเราทายเอ้ยตัวไหนเอ้ยตัวเอ้ยเราทายอายุด้วยดูโนลาโนลาไหมโนลาเอ้ยท่านลูกตัวท่านลูกไม่เอาไอ้เลนนี่เลยฮะท่านลูกไม่เอาไอ้เนี่ยไอ้ที่เสียอ่ะเราดูปั้นนี่อ่ะเราไม่ เชียยี่ป้าเนี่ยเราได้สะดวกบ้านเราเบี้ยวเราบ่เนาะเออเอลูยี่ป้าเนี่ยวิศรุลูเรนลูเรนอะไรเชียป้าเนี่ยชาเรลูเรนอะไรแบบนั้นเราเป็นเบี้ยวลูเรนอ่ะเบี้ยดีลูเบี้ยวดูป้าเบี้ยดีลูเรนลูกเมียมาว่าเออวันแรกก็มาบาร์เราลูลาเราก็มาบาร์เราลูลาเออเอลูยี่ลูเทียนอ่ะบ่เนาะเยสี่อาเวกเวดวาลูลีลาน้าเวเบี้ยวดวาลูลีลาเบี้ยดเบี้ยวเราขจาร เข้ามาเลยครับเนี่ยสิเลยเข้ามาเลยน้าเลยเข้ามาเลยเฮ้ยนะเจ้าดิเลดิเลยเข้ามาเลยเฮ้ยนะไปดีไปเลยน้าร้านที่พี่ร้านเลยมันชิวเอาเข้าเนี่ยนะว่าเลยถ้าพี่มาลุเลยตัวพี่จะได้พี่รู้สึกว่าไอ้เนี่ยเลยเฮ้ยนะไอ้เนี่ยไอ้พี่ก็เลยว่าขันน้าท่านจะมุ่งเชี่ยถ้าวิญญาณด้วยอายุนั้นด้วยวิสุทธิ์ท่าละเราหรอเปล่าถ้าเราวิสุทธิ์ขันท่าพี่ก็อะไรอยู่ลงอยู่อย่างวิสุทธิ์ก็จะเบี้ยลงมาโง่ดีแท้ แต่สาดดูไปดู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 
ถ้าเนี่ยแท้ๆแล้วเสียเหรอรู้อัตถะขันแล้วเสียเหรอรู้ชุบแท้มาชุบตองทักขันแล้วเสียเหรอรู้ไอ้ที่นี่คักคักขันแล้วเสียเหรอรู้ประมาณว่าหมอบอะไรเสียเนาะไอ้เสียตะมุติเสียเลยตัวเปล่ามาบ่เนาะถ้าจักขันแล้วเสียเหรอตะมุติเสียถ้าจักขันแล้วถอนได้เลยเปล่าบ่ว่าหนีพี่หรอครับจําอ๋อไอ้เลยเล็กๆคักๆก็แล้วก็บาลุลุเนี่ยบ่หมอบเว้ยเว้ย Hold on,
ก็ตอนนี้จ้ะได้ตั้วลงไม่ได้เนี่ยจีเจ็ดขัดขันอะไรเนี่ยตั้วอะไรกูรู้กันมันกูรู้กันมันเนี่ยตั้วอะไรพออย่างเนาะเอลูตั้วไปแบบจีเจ็ดขัดขันอะไรจ้ะอะไรกันเนี่ยพาเอาเชียวเอาเนาะเอาน่ะดมุดิเซียรีกันเนาะเอริดมุดิเซียกูเวลูอันดีละเอาดมุดิเซียเอ้ยดมุดิเซียกูเวลูอันดีบีดกันละ อะไรอย่างเงี้ยเช่นเดียวกันตัวมาไม่ได้ไม่ได้ตัวกูตัวยาเมลูกเชียร์ยาเมลูกเชียร์ไอ้ตัวบุรีเชียร์อ่ะเราหมดเนี่ยเนี่ยเดียวเราโอเคตัวบุรีเชียร์อ่ะเดี๋ยวเราไปสับเบียดเอาเนี่ยยาเลยตัวมาตัวเนาะช่วยเราได้ลุยเดียวว่าไหมตัวพันเนี่ยเลยพันเนี่ยก็จะเยี่ยมพันยาเรา เลยเย็บบุหรี่วะเนี่ยที่เราสอบวิชาเนี่ยดูดกันมาเนาะดูสุราวะเนี่ยคือไปตาจีบเราสุยาวคนเอ่อคนตัวยามีฮะเดินลงมาลงบ่เนาะคือไปตาจีเตยาละเตทาวละเอลอเนาะไปตาจีเนาะไปตาจีอยากเอาเยอะไหมเด็กผู้ชายช่วยเรื่องคนดูแลลูกเลยเอ็ดูเอ้าสุยาจีอันนี้เนาะเอ่อการใช้ไฟอะไรเด็กเขาจะมาเราบุยอกเราบุยอกอะไรนะ เอ้ยตาจีกูยาชีเท่าที่ชีได้ก็สวยเอาดูมาด้วยไหนนั่นเลยเอ้าเจ้ามันเลยดูแล้วอยู่ที่อาทิตย์ปีพาร์ทยาโอโบนี่เนี่ยตู้พานอะไรได้ขนาดเอ้ยเราช่วยเด็กที่อยู่พาร์ทสิหรอมันเลยไอ้ยามูเรียไม่ให้แต่ตู้ที่สองวิชาอะไรกันตู้เนาะเจ้ามันเกิดสุรารอบเจ้แต่ตู้ที่เชียร์เราพาร์ทมันแค่ยามูเรียจ้าเจ้ามันเนาะเกิดยูดูพานในสิ่งเลย ยูดูนอกาลุยานี่ก็พันเนี่ยลุยไล่ไปนอนกันเลยไล่ไปเลยไปทัวร์อะไรกันเสียทัวร์อะไรยูดูไปรู้ว่ามีนาชัวร์มีนาเปียตารีวุ้นชีรอมอลาตัวมูริเซียเอลูลูลูยาดีเลยยูดูไปทางเดียวกับของใกล้เดียวกันเสียทีนี้ต่อเลยเบี้ยวต่อเลยนะทั้งเกลุยาตัวมูริเซียเชลุยาเลยเบี้ยวจ้าเนาะอะไรเสียเราเสียต่อเลยไม่เอาไม่ทำไปเลยไม่เอาเลย อะไรเสียเราเสียมาดาวมันดีเลยเสียเอาปะเอเราพยายามเนี่ยเอเราพยายามเราละงานยูรากาลูเรียมันดีเลยเอาละเสียงานดีนี่นะเอเรางานยูราเว้ยไอเสียงานดีนี่นะพี่เด็ดเว้ยที่เสียงพระเจ้าพี่ตาดงเลยสุดแล้วงานที่ขัดใจเลยแต่ขยันแต่ตมุเดียสุดแล้วงานดีอย่างนั้นอ๋อตมุเดียไอ้ลูกมีลูก เสียพี่อาเจี๋ยเจ้าพี่เด็ดตมุเดียวเลยนาดีรอตาตมุเดียไปเลยอยู่เร่เออตัวสามีมาเออตัวป้าอยู่มาไม่อยู่ละมหัพบุ๋อตมุเดียเลยอยู่เร่เดี๋ยวข้าเลยอยู่เร่เดี๋ยวข้าเดี๋ยวข้าพี่เด็ดตมุเดียเดี๋ยวข้าพี่เด็ดตมุเดียเปียไปตมุเดียพี่เด็ดเดี๋ยวข้าเราตีอะไรเดี๋ยวข้าพี่เด็ดเอ้ยเจ้าบุลุงนาเรียไม่กันเลยตีเร่เออพอดีตมุเดียกูติลุสลามีเปียไปฮะเออแล้วก็เออเราไม่ทราบ เช่นเดียวกันนะตามาพี่ออนเราอะเออตามาพี่ออนเราด่าไม่สาวสาวนี่ด่าเราละเออเออลูกเออเออเรียไม่กันงานตีเลยเออรู้ไหมเนาะโอ้เออเราจะบอกเราเรียไม่กันตีลูกที่ทุกข์อะไรกูเป็นเรื่องลูเรียวพี่นี่แหละทุกข์อะไรกูไปพี่เอาเล่าไหนกันขนาดนี้นี่รอดานี่รอดาเยอะเลยงานนี่รอดาเลยงานตีเลยที่ตีเลยยาเรียว ดูเรื่องดีเอาดังงาพี่นี่เจ้าตุ๊กเขียนสระงาอยู่อันดีอันดีอันเดียสารีมาเองลูกงาพายอยู่มาไม่อยู่ละมั่วไม่อะไรหรอพายอยู่มาไม่อยู่เรื่องดูแกเอ็งรู้อะไรหรอเอ็งรู้จุดตัวอะไรอย่างนั้นเนาะไอ้ตัวสุรารอบเนี่ยเดี๋ยวข้ามที่บ่าวอย่างเนาะแต่เอริยาเดี๋ยวข้ามเพี้ยแต่แกกูแค่เดี๋ยวข้าวเลยรู้จักกันเนาะแต่แกกูแค่เดี๋ยวข้าสุโล ก็จะว่าเราโยโดบ่าโอ้ไปยี่จีวิโรดขาเลยเขาเรียกว่ายี่พิพิเนี่ยเขาเรียกว่ายี่พิพิเนี่ยส่วนกูเอาไปยับเราแค่เลยเนาะใช่ไหมเออข้าไปมาลุ้นเลยว่าเจ้ากูในเนี่ยสีวานเนี่ยด้วยสีเปล่าด้วยเปล่าเขาเรียกว่าเนาะเออเราสีวานนี่เนี่ยกูอยู่มาเนาะใช่ไหมคุณอาทีเรียดูขาเหรอกูด้วยสีวานลุ้นล่ะ รู้เนาะตัวบุรีเดียวกันเนี่ยด้วยสิไอ้ตัวบุรีเดียวกันจะอะไรเลยไหมไม่สามปีไรเลย
ไอ้ทุกข์นี่ก็ตัดตาตัวนี้ตัวเราพอละโอ้ยที่เรื่องอริยทุกข์ไม่ใช่ไปรู้เลยไม่ยากที่ว่าเนี่ยกูรู้เลยไม่ยากโอ้โหเนาะอะไรเรื่องเนี่ยกูรู้เลยไม่ยากมาเลยอุดุเย่อาหารเย่ใช่โอ้โหละอุดุอุดุสาระโอ้โหละเนาะการเสียอุดุเย่อาหารเย่ลูกชิลามุลาเฉลี่ยเจียเฉลี่ยเจียเนี่ยตมุริทุกข์อ่ะเหรอโหนะไอ้ตมุริทุกข์อ่ะตะคาเนี่ยโหเนี่ยไปกูไล่เลยคุณน่ะไปสัมภาษณ์อ่ะไอ้ลูกเนี่ยดีอาหารจองผิดแต่ทุกข์ส่วนน่ะเหรอโหดมันเนาะซีซีตอกเลยดิใช่ป่ะอ๋อถ้าเราเปี่ยวดาวไปหมดล่ะใช่ป่ะอริยทุกข์อ่ะเหรอซีตอกแล้วไม่อยากไปสัมภาษณ์เลยไม่อยากโหดมันเนาะกูอ่ะเดี๋ยวเนี่ยจะชูด้วยบีช่อดาบ่ดาเลยไม่อยากหมดล่ะดีอริยทุกข์อ่ะเหรอตุผิดเสียไหนเนี่ยที่ตมุติยาผิดแต่กิเลสเอาไปอ่ะมาหมดล่ะกิเลสไม่ผิดไปในทุกข์ไม่ผิดเออแล้วทุกข์ผิดตาอ่ะที่ก็ทุกข์ผิดตาแล้วตีไปเสียก็กิเลสเอาไปแล้วบ่เนาะใช่มั้ยกิเลสเอาไปแล้วไม่เหลือรู้สึกแล้วก็จะอริยะแม่กูบวชบ่อริยะแม่บวชให้กิเลสถั่วลงไม่ย่าတော့พอเออรู้สึกกิเลสผิดลงไม่ย่าတော့สินะโยดาไซดาบ่ล่ะทุกข์ก็เลยบ่ผิดดอกตมุติก็เลยยิ้มตัวเลยดอกไอ้หลูမျိုးหลูแค่ๆๆๆหลุดมาโหหลุดจ๋าล่ะผิดเด้สะทูโลแล้วไม่อยากอูเสกุโลแล้วไม่อยากอูอุดุยาวโลแล้วไม่อยากอูวะเนาะอุดุเยอาหารเนี่ยใช่เสกยาวโลแล้วไม่อยากอูหรอกล่ะเนาะไอ้หลูผิดตาล่ะเนี่ยดอกกันยาวอยู่เนี่ยดอกไม่อยากอูอ่ะเนาะအဲ့လိုပဲရတဲ့ခါကျအဲ့ကနေကိုတပ်ပြစ်တဲ့လုပ်ငန်းတွေပဲလုပ်လို့ရတာပေါ့နော်အဲ့တော့အဲ့ဒီတပ်ပြစ်တဲ့လုပ်ငန်းကတော့အရိယဘက်ကပဲဟုတ်လားအဲ့ဓာရီဘာတိတယ်တဲ့တိတာဖြစ်တဲ့အတွက်အဲ့ဓာရီကိုလူတွေကိုအသိပေးတဲ့လုပ်ငန်းလုပ်ဖို့ရတဲ့ငါဖျားလုပ်တာလို့ဩအဲ့လိုပြောရတာပေါ့လားအဲ့လိုပြောရတဲ့ငါမှာအယူရှိတယ်ဘာလို့လဲဆိုလူတွေဒုက္ခဖြစ်တာကိုသိဖို့ရငါအနေပြောပြရမယ်လူတွေသဘောတရားဖြစ်တာကိုပဲနေဖို့ရငါပြောပြရမယ်လူတွေပဲတတ်တဲ့အရေးချင်းဖြစ်တဲ့ဘက်ကကိုဒါပဲလူတွေဘယ်လိုပဲရပါလို့ဆိုတာမျိုးသိဖို့ရအတွက်ဘက်ကကငါသိတယ်ဟုတ်တယ်လားမှန်ပါအဲ့လိုပဲငါယူတာဘာမှအဲ့ဒီဒုက္ခတန်တရားလဲတဲ့ဒုက္ခမရှိတော့ဘူးလို့ဆိုတဲ့အဖြစ်မျိုးကိုကြောက်တာလည်းပဲငါသိတယ်ငါသိလို့မလို့ငါယူတယ်ငါယူလို့မလို့လူတွေကိုအဲ့လိုပဲသိကြပါတော့တယ်။ငါပြောနေတယ်ဟောပြောတာမဟုတ်လား။အဲ့လိုဆိုတော့ကိုလူလည်းပဲတကယ်ကိုအရိယာဖြစ်သွားတော့တာပါဗျာ။ဟောဒါမှမဟုတ်ရှင်းဘုရားနောက်ဘုရားမယူဘူးဆိုတဲ့ဟာကလေဒီအယူနဲ့ပဲဒါကမဖြစ်မယူတော့ဘူးဆိုတာလေဖြစ်သွားတာ။ဟုတ်တော့အဲ့ဒါကြီးတွေယူနေဒီဟာယူလို့မရဘူး။ဒါလည်းမမြင်တော့ဘူး။ဒါလည်းဘုဘယ်လိုမှမသိဘူးလေ။ဒီဒုက္ခလည်းမသိနိုင်တော့ဘူး။ဒီဒုက္ခကဘာကြောင့်ဖြစ်တာလဲ။သူကသူဖြစ်တာမဟုတ်ဘူး။ဒါကိုကနေပြီးတော့တစုံတစ်ခုလို့လွတ်ပြူထားလို့မဟုတ်လို့ဖြစ်တာမဟုတ်ဘူး။ကိုရဲ့အစားတွေမားလို့အနေတွေမားလို့ဖြစ်တာလည်းမဟုတ်ဘူးလေ။ဟုတ်ပါ။အဲလိုမဟုတ်တာဖြစ်တဲ့အတွက်ခြေဝါးတစ်ခုလို့လည်းမရဘူး။ဥဒုတစ်ခုလို့လည်းမရဘူးပေါ့နော်။ဟုတ်ပါ။အဲလိုမရဘူးလို့ဆိုတဲ့ခါကျတော့ဒါကိုသိဖို့ရန်အတွက်ဆိုတော့ဘယ်သူမှမသိနိုင်တာဖြစ်တဲ့အတွက်ငါသိသွားတဲ့အခါမှာသာတိသွားတဲ့အတီကိုလူတွေကိုပေးဖို့ရအတွက်ငါနေပြီးတော့ဒီယုတ်ကြီးချက်ကိုငါပြန်ဖြောင်းဝေနေတာပေါ့နော်။အမ။အဲ့လိုဆိုတော့ဒီအတီတီဖို့ရဟာရှင်းဘဝနောက်ဘဝအတီတွေတည်နေတယ်ရှင်းဘဝနောက်ဘဝအတီရရှိတာမှမဟုတ်တာ။တကယ်အတိခံရတဲ့ရှင်းဘဝတော့နောက်ဘဝတော့ရှိတာမှမဟုတ်တာမဟုတ်လား။အမ။ရှိတာမဟုတ်တာဆိုတဲ့အခါကျတော့ကဲအဲ့ဒါကြီးတည်နေဘယ်လိုလုပ်ပါအောင်လဲနော်။အမ။အဲ့လိုဆိုတဲ့အခါကျအဲ့ဒီအတီတွေကတော့ဒါအမြင်မှားတဲ့အတ္တိမိစ္ဆာအတ္တိဟုတ်တယ်မလားအဲဒီမိစ္ဆာအတ္တိဖြစ်တဲ့အတွက်တမ္မာအတ္တိဖြစ်ဖို့တော့ဆိုဒီအရိယာအတ္တိကိုဒီခိုင်းလိုက်တာမဟုတ်လားအဲဒီအရိယာအတ္တိကိုသူယူတာဟာအဲဒီမိစ္ဆာအတ္တိကိုသူပယ်ပြီးနိုင်ပယ်နိုင်လို့သာဒီအယူကိုယူတာပေါ့နော်ဒါမှမဟုတ်ဟိုရေမိစ္ဆာဖြစ်လို့ပယ်တာဒါကတော့တမ္မာဖြစ်လို့မလို့လုပ်တာဟောအဲ့လိုမျိုးလို့ဝိစာယူတယ်ကငါမယူတာပါပေါ့တာမအယူငါယူရတယ်ပေါ့ဝိစာယူတယ်ကဘာလို့လဲနောက်ဘဝဖြစ်တယ်လို့ယူတယ်နောက်ဘဝမဖြစ်ဘူးလို့ယူတယ်နောက်ဘဝတချို့ဖြစ်တချို့မဖြစ်လို့ယူတယ်နောက်ဘဝဖြစ်တာလည်းမဟုတ်ပါဘူးဖြစ်တာလည်းမဟုတ်ပါဘူး ਨੇ ပဲသူ့ယူရယူနေတယ်ဆိုရင်ဒီယူရရသူလုံးချင်တာလောက်ပါမို့လား
အလုပ်ပြီးလို့စေဒုက္ခတွေကဖြစ်ပါမို့လားဖြစ်ပါအဲအဲ့ဒီလိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒါတွေကသမိစ္ဆာယူတွေပေါ့သမိစ္ဆာယူတွေဖြစ်တဲ့အတွက်မယူတာဒီယူမယူတာနဲ့မလို့ဒီလိုဖြစ်ဘာမှမယူတော့ပါဘူးလို့ဟောပြောလို့မရဘူးဟောလို့တကယ်မှန်ကန်တဲ့ဟာတွေသိတဲ့ယူတွေကိုယူရမှာမို့လားတမာယူတွေကိုယူရမှာပေါ့ဗျာနော်တမာတမာအေးအဲ့ဒါကိုအဲ့ဒီပရပဒီကိုခေါ်တာကိုဘသူမှအနေတွေပဲမပေါ်တိုင်းတမဘုန်းကြီးတွေနော်ဆရာတော်ကြီးတွေနော်စာချရတဲ့ဘုန်းကြီးတွေစာထပုဂ္ဂိုလ်ကြီးတွေနော်ခေါ်နေဘသူမှပေါ်နိုင်ဘူးဟိုကဒီဘုရားဟောထားတဲ့အရိယတရားကိုကိုအရင်သိထားတာဖြစ်လို့လားတရားကိုခေါ်လိုက်တော့ကြီးနေအောင်ကိုခေါ်နိုင်တာဖြစ်ပါတမဟုတ်ပါဘူးဟုတ်ပါတော့တမတကယ်တို့ဖြစ်နေတာတရားအိတ်တယ်ဖြစ်တာဟောဘုရားရဲ့ဒုက္ခကိုဘလောက်စာတတ်စာတတ်ဦးဒီဟုတ်နော်တမဘုရားဟောတဲ့အရိယဒုက္ခကိုတမအရိယဒုက္ခကခုနပြောခဲ့တဲ့ဒီဘာလို့ဖြစ်တဲ့ဒုက္ခနဲ့လည်းမတူဘူးဥဒုကြောင့်ဖြစ်တဲ့ဒုက္ခနဲ့လည်းမတူဘူးအာရကြောင့်ဖြစ်တဲ့ဒုက္ခနဲ့လည်းမတူဘူးဟုတ်နော်အဲ့လိုဖြစ်တာပြောစိတ်ကြောင့်ဖြစ်တဲ့ဒုက္ခနဲ့လည်းမတူဘူးဟုတ်နော်အဲ့ဒုက္ခနဲ့မတူတာဖြစ်တဲ့အတွက်ကတော့ဒီဒုက္ခကြတော့ဘယ်သူမှဒုက္ခလို့ကိုမတည်ဘူးညာဒီခေါ်တဲ့32ဘုံဖြစ်တဲ့ဒုက္ခပေါ့ဗျာ32ဘုံဖြစ်တဲ့ဒုက္ခမတည်တဲ့အတွက်32ဘုံပြချက်ကြီးကမာတယ်တမအပြင်းနေပြထားတာအပြင်းနေတခါလဲအကုန်လုံးကလည်းပြလို့မရတာဆိုတော့ငရဲဟုတ်လားငရဲဘုံဆိုလူမမြင်ရတဲ့နေရာထဲမှာပြတာတမဝိဒါဟုတ်တော့မမြင်ရလူမမြင်ရတဲ့ဟာကိုပြတာအဲ့လိုပဲတခါတရိစ္ဆာဒိဋ္ဌာရောလူတွေမရတော့เนาะဟောလူတွေတော့မရတော့ဘူးအဲ့လိုအသူရကဲတို့ဟုတ်တော့ဒေဝါတို့နတ်တွေပေါ့เนาะဂျမားတွေတို့ဆိုသူသူမရတာတွေတော့မဟုတ်လားအဲ့လိုမရတာတွေနဲ့ပဲမြင်ပြတယ်ဒုက္ခကိုဒုက္ခဆိုတာ32ဘုံလဲနေတယ်ဘယ်ဘမူကြီးရဲ့တို့မရတတ်တဲ့ကိုယ်စရာနေခဏလေးတောင်ကင်းกว่าတော့အချင်းအိမ်နေအဲ့ဒီရင်းနဲ့လေအဲ့ဒါရှိနေတာလေဆိုတော့ဒုက္ခပဲပေါ့လားဒီမှာကံပြုတ်လိုက်တဲ့အတိုင်းဖြစ်နေတယ်ကံပြုတ်လိုက်တဲ့အတိုင်းဖြစ်နေတာကြီးသူ့အဖြစ်ကြီးဖြစ်နေတော့သူအဲ့ဒီလည်းမရဘူးသူတပည့်စားနေလည်းမရဘူးအကရေခုန်နေတဲ့ပျော်ပါနေလည်းမရဘူးဒုက္ခသူ့ဒီမှာရှိနေတာပေါ့လားဘယ်တော့မှကြောက်လို့မရဘူးသိတောင်းလည်းမသိတာဆိုတော့သူ့ဖယ်လို့ကိုမရဘူးအရိယဒုက္ခဒုက္ခကြီးတဲ့ဒုက္ခရည်ရဒုက္ခမဟုတ်တဲ့ပြင်းနေတဲ့ဒုက္ခကတော့ရတယ်ပျော်လို့လိုက်ဟုတ်လို့နော်။တမ။ငတ်နေတဲ့ဒုက္ခဆိုရင်စားလိုက်ဟုတ်တော့လားနော်။အဲ့လိုပဲအနာတွေဘာတွေပေါက်တယ်လို့ဒုက္ခဖြစ်တယ်ဆိုရင်စီးပြီးလိုက်။ဟုတ်တော့လားနော်။အဲအဲ့လိုမျိုးလို့ဒုက္ခတွေကဖြောက်လို့ရတယ်လေ။အဲပရမတ်ဒုက္ခလည်းဖြောက်လို့ရတယ်သဝတိဒုက္ခလည်းဖြောက်လို့ရတယ်ဟုတ်တော့လားနော်။ဟုတ်ဒီအရိယဒုက္ခကတော့ဖြောက်လို့ကိုမရဘူး။ဒါကဘာဝဒုက္ခနဲ့တော့လူကိုမရလို့သူကတူပြအဲ့ဒုက္ခပြတ်သွားတာဆိုသူကသူလည်းမပြတ်ဘူးအဲ့လိုဆိုတော့အဲ့ဒုက္ခတော်တော်ကိုကြောက်ကြကောင်းတယ်အဆိုးဆုံးဒုက္ခဆိုးဆုံးဒုက္ခပြောရလို့လဲခဏရမဟုတ်တော့မသိဘူးမသိဘူးအဲ့ကြောင့်လို့နဲ့သေးတယ်လို့ပြောတာကြာတော့ဟုတ်ကျွတ်တို့အဲ့ဒီဒုက္ခကိုကျွတ်တို့ကဖျားစီရနေပြီးသိအောင်လုပ်ကြပါပဲတော့ဟုတ်ကဲ့အဲ့ဒါသိသားပြီလို့ဆိုရင်တော့ကျွတ်တော့အရိယာဖြစ်သွားပြီဆိုရင်တော့ခုန32ဘုံကကျွတ်တော့ရှောက်တယ်လားမဟုတ်တော့ဘူးဘာလို့ဆို32ဘုံဖြစ်ကြောင်းဖြစ်တဲ့ဒါနေတော့ဝိဘတ်တွေတို့ဆိုတာဒီအရိယာအတိကိုသိသားပြီဆိုရင်အဲ့ဒီဘက်ကယူမမယူတော့လားသမုဒိပယ်လိုက်ပေါ့ပယ်လိုက်ပြီသမုဒိမို့ဘောပရမလည်းပယ်ရတာပဲပရမလည်းဟုတ်တော့ဘောနော်ဟောယူပတွေအယူပတွေလောက်ရင်ပရမတ်တွေလောက်သွားပြီမို့လားဟုတ်တယ်ယူပကြပါလေအိပ်ပါပြပါလေဖြစ်ဖို့အတွက်ဆိုပရမတ်တွေလောက်ပြီဟုတ်တော့ဒါမှသမုဒိတွေကတော့ကာမတွေလောက်တာပေါ့နော်အဲကာမတွေလောက်တယ်ဆိုတာကောင်းနေစားအောင်ငါဘယ်လိုလုပ်လို့မလဲကောင်းနေဝေးအောင်ငါဘယ်လိုလုပ်လို့မလဲကောင်းနေနေအောင်ဘယ်လိုလုပ်လို့မလဲကောင်းနေသွေးနိုင်ကားနိုင်လူနိုင်တားနိုင်စွန့်ကျဲနိုင်အောင်ငါဘယ်လိုလုပ်လို့မလဲဆိုတာဒါတွေကတော့ဒါတွေကကာမတွေပေါ့ကာမတွေခုနယူပါတွေလောက်ပြီအိပ်ပါတွေလောက်ပြီဆိုရင်တော့သူကတော့ပရမတ်တွေပေါ့နော်ပရမတ်တွေသမုဒိရဲ့ပရမတ်ရဲ့ဟောအဲ့ညာအဲ့ဒါတွေကိုပဲလူတွေသိပြီးလုပ်ကြတာလေအရိယာသိကြတော့ဘူးကမသိတော့ဘူးဆိုတော့ကြာအရိယာဒုက္ခကိုကြတော့မသိတာဘူးနော်
ယ်ယူပါရရတဲ့ဒုက္ခလို့ပြောရကြဒါမတွေလောက်တာဒုက္ခပဲလို့သူတို့ပြောတာပေါ့နော်ဒါမကိုအဲပိဋ္ဌာရီဖြစ်တဲ့အတူတကယ်ဖြစ်တဲ့ဆိုရင်ကိုဒုက္ခတွေဒီပိဋ္ဌာရီအတူတကယ်တော့ငါဖြစ်မခံနိုင်ဘူးဒါကကာမကလောက်ကိုကာမကံတွေကိုငါမလုပ်ချင်ဘူးဒါကြောင့်လို့ငါယူပါကိုကြည်နေတော့ပဲဆိုပြီးတော့ယူပါကိုကြည်နေဆိုတဲ့သူကပြမဖြစ်သွားတာခကြတော့ဒီကာမကံတွေကတော့လွတ်သွားတယ်ဆိုတော့ကာမဒုက္ခတော့လွတ်သွားတယ်ဒါပေမဲ့သူကပြမရဲ့တဲ့နေလောက်တဲ့ခါကျသူကပြမတွေဖြစ်နေခါကျသူကတွေလဲနေတာပဲဟုတ်လားအဲ့ဒီပါတွေလောက်တော့လဲပြမတွေဖြစ်နေသူလဲတာပဲသူကအဲ့လိုလဲနေပြီဆိုတော့သူပါတတ်တာတော့ပဲလေနော်သူတကယ်ကိုပဲဒီအရိယဒုက္ခကတော့လွတ်ကိုမလွတ်ရှာဘူးလို့ဘယ်လိုပြောရမှာပေါ့နော်အရိယဒုက္ခကိုမသိရင်တော့ဖြစ်ကုန်ဖြစ်ပါဘူးလို့ပြောရမှာနော်ပြမပါအရိယဒုက္ခဆိုတာအနာပေါက်တာလည်းမဟုတ်ဘူးငတ်တာလည်းမဟုတ်ဘူးတမပြန်ပန်းတာလည်းမဟုတ်ဘူးတမဟုတ်လားသူ့ဒီဘာကိုသူ့ကိုကြီးကအဲ့လဲနေတာပဲတမသူ့ကိုကြီးကအဲ့ဒါကြီးလဲနေပြီလို့ဆိုသူ့ကိုဘာမှမမတည်တော့ဒီအဲ့ဒီအရိယဒုက္ခကိုမတည်တော့ဒီရဒုက္ခမတည်တော့လဲဒီအရိယဒုက္ခကလဲသူ့ဟာသူ့ကျွတ်သွားတယ်ဆိုတာရှိကုန်ရှိရှိဟုတ်တယ်အနာပေါက်ရဖြစ်ဖြားရဖြစ်သူ့ဟာသူ့တောင်ပျောက်တာလဲနီလာမရှိဘူးလေဟုတ်တယ်ဟုတ်တယ်ဘုရားရဲ့ဟောကြားချက်အစဆုံးသိတယ်ဘုရားရဲ့ဟောကြားချက်ကိုမရဘူးမရရတိကိုတိဘူးအဲ့ဒီဟောကြားချက်နဲ့ကျင်းပြီးတကလားတော့အဲ့ဒီဟောကြားချက်ကိုသိပြီးသိတဲ့သူကနေဆက်ပြီးဟောရတယ်နဲ့သိသေးတယ်ဟုတ်တယ်အဲ့ဘုရားရဲ့ဟောကြားချက်နဲ့လွတ်ပြီးဘုရားရဲ့ဟောကြားချက်သိတဲ့သူကတော့ဆက်ပြီးဟောတာမဟုတ်ဘူးဆိုရင်ဘယ်လိုကိုယ်လည်းအရိယာဖြစ်တိုင်းဟုတ်တော့ဒါကြောင့်လို့အရိယာဖြစ်တယ်လို့ဆိုတာတွေ့တာမဟုတ်ဘူးပေါ့ဘယ်လိုမို့တော့ဘာလို့လဲဆိုအရိယာဖြစ်ဖို့အတွက်ဆိုတပ်ပုရိသတံတေဝဆိုလို့လူပြောတယ်နော်တင်ပါအရိယာဖြစ်ပြီးသားပုဂ္ဂိုလ်တပ်ပုရိသလို့ပြောတာတင်ပါပုရိသလို့ဆိုတာဘာမှလူကိုပုရိသလို့ပြောဘုသူဇေကပုရိသလို့ပြောတာတပ်ပုရိသဆိုတာကတကယ်ကိုဒါအရိယာပုရိသကိုပြောတော့တင်ပါအဲ့တော့အရိယာကိုပြွေးပြရမယ်အရိယာနဲ့ဘောဓိဖြစ်ရမယ်အရိယာနဲ့ဘောဓိဖြစ်တဲ့အခါကျတော့အရိယာပြောတဲ့စကားတွေကတတ္တပါလေတတ္တပါဆိုတဲ့အဲခါတဲ့စကားကောင်းတွေတရားကောင်းတွေဖြစ်အဲဒါမပေါင်းကြည့်ရအဲ့သူ့စကားလည်းကိုယ်ကနားထောင်ပါလေအသူ့စကားနားထောင်ပြီးရနားထောင်ပြီးရုံပဲလားသူကနေပြီးတော့ယောဂီတော်ဗနတိကာရဆိုတာသူဟာပြောတဲ့ဟာရဲ့ဘာကြောက်ပြောတာဘာကြောက်ပြောတာဘာကြောက်ပြောတာဆိုရယ်ဘာစီညာမှာမဟုတ်လားစီညာမှာပဲအဲ့ဒါမစီညာလည်းပဲအဲ့တတ္တပသဝနာလို့ဆိုရယ်အဲ့ကိုယ်တပေါင်းမိတဲ့အရိယာရဲ့ဖြစ်တဲ့တပ္ပုရိတရဲ့ပြောစကားတွေကိုဓာတ်ထောင်ယုံတဲ့တော့ရအောင်ဓာတ်ထောင်တော့သူ့ရဲ့အကြောင်းဘယ်လိုလဲသူ့ရဲ့အကျိုးဘယ်လိုလဲတဲ့ဒီစကားရဲ့ဘယ်ကလာလဲဘယ်လိုလာလဲဘယ်လိုသွားလဲပဲစီတော့မှလည်းလို့ဆိုတော့သူစင်ကြရပါတော့စင်ကြမှသူတည်ရတော့စင်ကြလည်းဆိုနှလုံးသွင်းတာပါပဲတော့အဲ့လိုနှလုံးသွင်းလို့ဖြစ်နှလုံးသွင်းပြီလို့ဆိုရင်တော့ဟောပါလေတတ္တပတောနာသဗ္ဗုရိတတ္တိရောတတ္တပတောနာယောနိတောနဲ့ဒီကလားဓမ္မအတုဓမ္မပฏิပါတိရောဓမ္မဆရာဘက2ချက်ကိုဘက2ချက်ဟောဓမ္မတွေကိုဒီခါနဲ့သူလည်းတည်တော့တာတော့ဓမ္မအဲ့လိုတည်သွားပြီဆိုရင်မှပဲသူအရိယာဖြစ်တော့ပါပဲအဲ့ဒီအချက်၄ချက်မရဘူးဆိုရင်အဲ့ဒီအချက်၄ချက်တည်းကသဗ္ဗုရိသတ္တဒေဝချွေရနေဆိုရင်ဘယ်တော့ပါဗျာတတ္တပတဝနာမကြဘူးလို့ဆိုရင်ဘယ်တော့ပါဗျာနှလုံးမသွင်းရင်လည်းယောဂီတော်ဘုဒ္ဓတိကာရလို့ဆိုရင်နှလုံးမသွင်းရင်လည်းဘယ်တော့ပါဗျာဓမ္မနုဓမ္မပฏิပတ်လို့ဆိုတဲ့ဟာကိုမရောက်လို့ရှိရင်လည်းရောက်သေးတာမဟုတ်ဘူးဆိုရင်လည်းဘယ်လိုမှမရဟုတ်တော့တော့အဲ့တော့ဒါမြတ်စွာဘုရားဟောတဲ့အရိယတရားရဖို့ရအတွက်ဒီချက်၄ချက်ကိုကြော်ရတာ။ဒါဆိုမသိတာတော့အရိယဖြစ်တော့မှာ။ဟုတ်တယ်ဗော။တကယ်တော့ချက်၄ချက်နဲ့ညီသွားတယ်။ချက်၄ချက်နဲ့ညီသွားတယ်။ဟိုအဲ့ဒီရတဲ့ဟာကိုလည်းကိုယ်ကသာကိုယ်တယောက်နဲ့တယောက်ဆွေးနွေးနေကြတယ်ဆိုတာ။ဒါဘယ်ကလာတာဘယ်ဘက်ကဘာဘယ်လိုဖြစ်ပါလဲဆိုတာ။ဒါရှာဆွေးနွေးရဆိုတာဒါရှာတာပဲမဟုတ်လား။အဲ့လိုမျိုးလို့ဆွေးနွေးလိုက်ပါတော့ဓမ္မတုဓမ္မပฏิပါတရားရဲ့တရားအလျောက်တိုင်းကို
one in Jenna people, young we out of my mother. Demma. He answered not a reappear. Demma. No more, you know, Amagaro, Riara, Pitu, Pilomiao. Go pay, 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 go wait at a bag, it leaves you, me, you, me, you. Go behind, I belong to a new daughter. Yanai, hold on. Demma, along with a sense about the pin in his UIA. Do a yawn in it, go away, need it, go away, do a yawn in it, go away, need it. Rolando. Belu, he says that, says that, yaw, pin it, says that, says that, sweep with that, you pin it, says that, says that. We didn't have pin it, says that, says that. Oh no. Demma. Good up, you're a chili, didn't it? Let's see. I don't know what you pull with me, you know. Yahoo, yahoo. Demma. That's all. Take a yard name on it, to be all, oh no. ไอ้ดูเร็วไปเลยเนี่ยเลยไม่เอาตะมาเอ้อเราก็เปล่าเปล่าเนี่ยเลยไม่เอาตัวนี้กูเปล่าเอากูเปล่าเอาตัวนี้สิญญาเราเปล่าสิญญามาแล้วตัวเราเปล่าไอ้สิญญาแล้วตัวเราว่าล้วนๆช่อๆเนี่ยแล้วตัวสิญญาเนี่ยสิญญาเอาเอาเนาะตะมาดูตะมาดีกว่าไอ้เฉ็ดต้องจะเนี่ยปี้สุดตัวไปสิเนาะตัวตะมาเนี่ยตะมาจิ้นเสียอะไรกูตูตีดอกนะเนาะตะมาอ๋อเอ้อล่ะสิเนาะอริยา ก็ได้ว่าอริยสัพพิตาไปจำมาเนี่ยกูจิ้นเสียอะไรกูตีเอาไว้ล่ะจำมาจิ้นเสียอะไรกูตีเอาไว้ล่ะจำมาเนี่ยกูจิ้นเสียอะไรกูตีเอาไว้ล่ะจำมาเนี่ยกูจิ้นเสียอะไรกูตีเอาไว้ล่ะจำมาเนี่ยกูจิ้นเสียอะไรกูจิ้นเสียมันตีตัวไปรู้สึกอะไรขนาดเราจำมาเนี่ยจำมาปฏิบัติรู้สึกเราเข้าใจมั้ยเนาะจำมาจิ้นเสียอะไรกูจิ้นเสียอะไรอะไรจำมาเนี่ยตีตัวไปรู้สึกอะไรขนาดเราจำมาเนี่ยจำมาปฏิบัติรู้สึกเราเข้าใจมั้ยเนาะ
နာခံလည်းမဖြစ်ဘူးသူတကရာကဖြစ်တဲ့နည်းနည်းချင်းတကရာကဖြစ်တဲ့အဲသူဒေတာဒေဝကလည်းဖြစ်နိုင်တာပဲတမဒီတဲ့တိုးပြီးကျင်းနိုင်လဲဆိုရင်အနာခံဖြစ်နေဖြစ်တော့ပါပဲအဲဒီဟောရန်တာမဖြစ်သေးဘူးဒေပါပဲတမဟုတ်တာဒေဒေလည်းပဲသူဒါအဲ့ဒီနဲ့ဒေလို့ရတယ်လို့ပြောကြဆိုတော့အဲ့ဒါလို့ကျင်းတာကိုဆုံးသွားပြီဆိုတော့ဆုံးသွားပြီမတည်သေးပဲလဲနေကျင်နေတာတည်ပြီးသွားရင်လည်းဒါတည်သွားပေါ့တော့ဒါအရိယာအဆုံးထိရောက်သွားတာပေါ့တော့အဲ့လိုဒါဒါရီဟာကြည့်ကြရတယ်ဒါတိပြီဒီလမ်းကိုတော့ဖြစ်ဘယ်လိုဝင်ငါမသွားတတ်တာမဟုတ်တော့ဘူးဆိုပြီးတော့အရိယာလမ်းပေါ့ဗျာအဲ့ဒါကိုသိသွားဆိုသောတာပန်လို့သူပြောကြပါဆိုတော့အဲ့ဒီသောတာပန်ဖြစ်ပြီးလဲတည်ခြင်းတည်နိုင်တာပဲအတေလဲသူသောတာပန်ဖြစ်နေတည်တာသောတာပန်ဖြစ်နေတည်ပေါ့ဟောဘယ်ဖြစ်နေတည်တည်ဘာမှမဖြစ်ပါဘူးတည်ပြီးနောက်ကျရင်စကားမှမပြောတော့တာဘူးနော်တမန်စကားမပြောတော့ဆိုတည်ပြီးနောက်တယ်ဆက်လဲလို့ဘာဖြစ်တာလို့ဘာဖြစ်တာလို့ဘာမှပြောဘူးတမန်အဲ့လိုပြောမှာပေါ့နော်ရပဲနာရှုလဲစက်နိုင်ခွဲတော့ငါကိုနိုင်ခွဲတော့မှာအခုတော့ခွဲတော့မှာလားကိုနိုင်နဲ့ဆက်ခွန်ရှိသွားပြီဗျာ။ကဲဗျာတော့များလို့ပါဗျာ။ဗျာ။အဲ့ဒါဆိုဗျာနှုတ်လို့လည်းမရအောင်ဆိုတော့အဲ့မဲ့ဆောက်ချက်ဆိုလို့။ဟုတ်ပါဗျာ။